is Radio Free Asia. The following program is in Burmese. မင်္ဂလာညချမ်းပါရှင်ဒီကနေ့မြန်မာတက္ကသိုလ်1399ခုနှစ်ပြည်သူ့လဆန်းတရက်ခရစ်နှစ်2019ခုနှစ်ဒီဇင်ဘာလ18ရက်တနင်္လာညချမ်းလွတ်လပ်တဲ့အာရှတန် RFA ရဲ့ရေဒီယိုစီစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်တင်ပြနေပါတယ်ရှင်ကျမကခင်ခင်ဤပါရှင်ကျမမတင်တီရီပါရှင်ကျမတို့ခုထုတ်လင်းမဲ့မြန်မာစံတော်ချိန်ည9:00နာရီကနေ8:00နာရီထိအစီအစဉ်တွေကိုလိုင်းဒိုမီတာ22 kHz 7303လိုင်းဒိုမီတာ25 kHz 7109နဲ့12035အပြင် RFI မြန်မာပိုင်းရဲ့ Facebook စာမျက်နှာတွေကလည်းတိုက်ရိုက်နှာဆင်လို့ရပါတယ်ရှင်ဟုတ်ကဲ့ပါဒီနေ့ညအစီအစဉ်မှာအရင်ဆုံးသတင်းတွေကိုထုတ်လွှင့်ပါပါကရင်အမျိုးသားတွေအနေနဲ့အမျိုးသားပြည်လဲတည်မြဲရေးကိုတတိရှိရှိရဲရဲရင်ရင်ရှောင်လန်းနေတဲ့ပုံမှာဝမ်းမြောက်ဂုဏ်ယူမိကြောင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်းဆန်းစုကြည်ကပြောကြားလိုက်တဲ့သတင်း Writers သတင်းတောက်နှစ်ဦးဟာအကွက်ဆင်ဖမ်းဆီးခံရတာဖြစ်နိုင်တဲ့အကြောင်း NLD ပါတီရဲ့ထိတ်တန့်ခေါင်းဆောင်တဦးကသုံးသပ်လိုက်တဲ့သတင်းနဲ့အတူတခြားစိတ်ဝင်စားဖွယ်ရာမြန်မာနဲ့ကမ္ဘာတစ်လောကသတင်းတွေကိုနားဆင်ရဖို့ရှိပါတယ်ရှင်ဟုတ်ကဲ့ပါရှင်သတင်းတွေအပြီးမှာတော့ရှစ်လေးလုံးဆိုတဲ့နာမည်နဲ့ပါတီထူထောင်မဲ့အပေါ်ဝေဖန်မှုတွေရှိနေရတဲ့ပတ်သက်လို့အကျွန်တော်ကတော့သိမဆိုးရင်ပါဘူး။ဘာကြောင့်လဲဆိုတော့ရှင်လင်းလုံးဆိုတာဟာတနင်္ဂနွေလုံးအဲ့ဒီချိန်ကရှိတယ်38တန်းလောက်ရှိတယ်။ဒီသူအားလုံးနဲ့ဥပပေါင်းပါဝင်ခဲ့ကြတာဖြစ်တော့ဒီထဲမှာမှရှင်လင်းလုံးတွေ့တော်တန်းကိုဆက်လက်ပြီးတော့ပေါ်ဆောင်မှုဒီရွက်တဲ့ဥပဒေတူတဲ့ကျွန်တော်တို့ရှင်လင်းလုံးရဲဘော်ဟောင်းတွေစုစည်းပြီးတော့ဒီပါတီနာမည်ကိုကျွန်တော်တို့ဆုံးဖြတ်ခဲ့ကြတာဖြစ်ပါတယ်။ပါတီထူထောင်ရေးဦးဆောင်သူတူရဲ့အခုလိုတုံ့ပြန်ချက်တွေကိုမကြခင်ပြည့်စုံနာဆရာမှာပါရှင်။ဒါပြင်လဲရှမ်းလူမျိုးလိုက်မျိုးသားအစ်င်နိုင်ငံရေးဆွေးနွေးပွဲအကြိုလူလူဟောပြောပွဲတွေကိုတက်မတော်ကတားမြစ်ပေးမဲ့အစိုးရကခွင့်ပြုထားတာကြောင့်ဆက်လုပ်မယ်လို့ရှမ်းကောင်းဆောင်တွေကပြောလိုက်တဲ့သတင်းတွေအပြင်တခြားမြန်မာနိုင်ငံဆိုင်ရာသတင်းပေးပို့ချက်တွေဆက်သွယ်မေးမြန်းချက်တွေကိုလည်းနားဆင်ရမှာပါ။နောက်ပိုင်းမှာတော့လမ်းဆောင်ကကျန်းပုံဆွဲပက်စင်ကဏ္ဍနဲ့အတူကချင်တိုင်းရင်းသားဘာသာအစီအစဉ်တွေကိုလည်းကျွန်မတို့ထုတ်လွှင့်မှာပါရှင်။ဟုတ်ကဲ့ပါမသိရင်အခုတော့သတင်းတွေကိုအရင်ဆုံးတင်ဆက်ပေးကြရအောင်နော်။ဟုတ်ကဲ့ပါရှင်ကရင်မျိုးသားတွေအနေနဲ့မျိုးသားပြန်လဲတည်မြဲရေးကိုတတိရှိရှိရဲရဲရင်ရင်နဲ့ရှောက်လန်းနေတဲ့အပေါ်ဝမ်းမြောက်ဂုဏ်ယူကြောင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်းဆန်းစုကြည်ကဒီကနေ့ပြောလိုက်ပါတယ်။မြန်ပြည်တော်ကမြန်မာပြည်ပြည်ဆိုင်ရာ Convention Center နှစ်မှာကျင်းပတဲ့ကရင်မျိုးသားနှစ်တစ်ခုနှစ်အခမ်းအနားမှာခုလိုပြောကြားလိုက်တာပါ။ဒီနေ့အချိန်အခါမှာပြည်တိုင်းသားတွေအနေနဲ့အမျိုးသားပြန်လဲပြည်ညာရေးအတွက်တတိရှိရှိရဲရင်ရင်နဲ့ဥပပေါင်းပေါင်းပြီးဖြောက်ပန်းနေတာလို့လည်းဝမ်းမြောက်ကုန်ကြီးကိုရပြည်သူကြားတာ။အဲ့ဒီအတွက်လည်းကိုယ်ကြီးတော်ဆောင်ကြီးကပြည်တိုင်းသားများမိသားရေးကိုယ်ကအားလုံးကိုပြည်သူကြီးရဲ့ကိုယ်စားကျေးဇူးဥပဒေအရအထူးဝင်သင်ရှိပါကြောင်းဒီကနေ့ကိုအခွင့်အာဏာပြည့်တဲ့အခါမှာအခိုင်အမာပြောလိုပါတယ်။ဆက်လက်ပြီးလေဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုဒီဆောက်တဲ့ခရီးလာမှာကျမတို့နဲ့အတူထိုင်တိုင်းပါမှာလက်တွဲပြီးရှောက်လန်းပေးကြမယ်လေအလေးနဲ့အကျုံးပြောကြမယ်။ထပြင်လေငင်းချင်ရေးခရီးလမ်းကိုဖြတ်တန်းရှောက်လန်းကြရမှာကရင်မော်ဒယ်လို့ခေါ်တဲ့ကရင်မော်ဒယ်ဆိုပြီးပြောစမှတ်ရလောက်အောင်လက်တွေ့ကြကြဥဆောင်ပြခဲ့တာတွေကိုလည်းအထင်ရှားဖြစ်တယ်လို့လည်းဒေါန်ဆန်းစုကြည်ကဆိုပါတယ်2015ခုနှစ်အောက်တိုဘာလမှာတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးစာချုပ် NCA ကိုတိုင်းရင်းသားနဲ့တကယ်အဖွဲ၈ဖွဲ့ပါဝင်လက်မှတ်ရေးထိုးရမှာ KNU ကမျိုးသားစည်းရုံးလည်းပါဝင်ပါတယ်။ပြည်ရင်နှစ်တစ်ခုကိုကောက်တစ်ပေါ်တဲ့အထိမ့်မှတ်အနေနဲ့ကောက်တစ်စားပွဲတွေကျင်းပသလိုမိသားစုတွေပြန်လည်တွေ့ဆုံတဲ့အခမ်းအနားဖြစ်ကျင်းပတာလည်းဖြစ်ပါတယ်ရှင်။ဒီသတင်းကို RFA သတင်းတောက်ကိုဝင်းကိုကိုလက်ပေးပို့လိုက်တာပါရှင်။ Writers သတင်းတောက်တို့ကအကွက်ဆင်ပြီးတော့ထောင်ဖမ်းခံရတာဖြစ်နိုင်တယ်လို့ NLD ပါတီရဲ့ဖို့အတွင်းမှုဖွဲ့ဝင်ဦးဝင်းထင်ကဒီကနေ့မှပြောပါရယ်။နေပြီးတော့ရှင်းမြုံနယ်က NLD ပါတီဝင်တွေနဲ့တွေ့ဆုံပွဲအပြီးမှာဦးဝင်းထင်ကအခုလိုပြောပါရယ်။အဲ့လိုဖမ်းခံရမှာပေါ့ဒါပေမဲ့ဆိုရင်ဟာလေကိုထင်တာတော့ထောင်ဖမ်းတာလို့ထင်တာပဲသူတို့ကဆန်ဆန်နဲ့ပြီးတယ်လေအဲ့ဆန်ဆန်နဲ့သူတို့ကသူထင်စားပြီးရဲ့ကအရေးရရှာကြတယ်လို့ပြီးရတယ်ထွက်သွားတော့မှတနည်းကျတော့ဖမ်းခံတယ်တနည်းလက်ချက်မရှိဘယ်တော့လို့ဒီအလောက်အားရလားကိုမေးနေတာလဲရမယ်လေကိုဒုက္ခနဲ့ရပြီဆိုတနည်းအဲ့ဒုက္ခကတနည်းလွတ်ခဲ့တယ်အဲ့ဒီတရင်တောင်နှစ်ဦးကိုဆွဲဆိုထားတဲ့ပုံမှန်ဟာလေနှကိုကလေးကကြိုတင်ကြံရွယ်ထားတာသိတာနေတယ်လို့လည်းဦးဝင်းထင်ကပြောပါတယ်တရင်တော်နှစ်ဦးကိုနိုင်ငံတကာဖိအားနဲ့ရှင်းနေတွေရဲ့ကြွမ်းကျင်မှုနဲ့ပူးပေါင်းပြီးဆွဲထုတ်ဖို့လိုတယ်လို့လည်းဆိုပါတယ်
နေပြည်တော်မှာဒီကနေ့ကျင်းပတဲ့ကရင်အမျိုးသားနှစ်တကူနေ့အခမ်းအနားကိုတက်ရောက်လာတဲ့ပြန်ကြားရေးဝန်ကြီးဒေါက်တာဖေမြင့်ကိုသတင်းမီဒီယာသမားတွေကဖမ်းဆီးခံထားရတဲ့ Riders သတင်းတောက်နှစ်ဦးနဲ့ပတ်သက်ပြီးမေးမြန်းရမှာတော့အဲ့ဒီကိစ္စကိုအသေးအချာမသိရသေးကြောင်းနဲ့တိတိကျကျသိရတဲ့အခါမှာလိုအပ်သလိုဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ပြောပါတယ်ရှင်အဲ့ဒါနဲ့ပတ်သက်လို့ဟိုဘာဘယ်လိုဆက်လက်ပြီးတော့ဆောင်ရွက်နေလဲဆိုတာတရားမသိရသေးဘူး။အဲ့ဒါသိတဲ့အချိန်ကြာတော့မှပဲ။ဘာဘယ်လိုလုပ်မှမလဲဆိုတော့ပြောပြရအောင်။သတင်းမှောင်ဒီမှာသက်တနာအခက်အခဲရှိလို့ရှိရင်တော့နိုင်ငံသူတွေကိုကြီးဆောင်ရွက်ပေးပါလား။သွားသွားဖြစ်ခဲ့တဲ့ကိစ္စတွေမှာလည်းဆောင်ရွက်တယ်။အခုလည်းပဲအခုဖြစ်တဲ့ကိစ္စရဲ့အခြေအနေကိုပြည့်ပြည့်စုံစုံတိတိကျကျသိရင်ဒီတဲ့ပေါ်မူတည်ပြီးတော့လိုအပ်သလိုလောက်ကန်ဆောင်ရွက်တဲ့ဟာတွေကိုလောက်ကန်ဆောင်ရွက်ပေးပါမယ်။ Riders သတင်းဌာနကသတင်းတောက်တွေဖြစ်ကြတဲ့ကိုတက်ဦးမမောင်ခေါ်ကိုဝါလုံးနဲ့ကိုကျော်စိုးဦးခေါ်ကိုမောင်အောင်တို့ကို1923ခုနှစ်မြန်မာနိုင်ငံအစိုးရလျှော့ဝှက်ချက်များအဥပဒေပုံမှန်တုံးနဲ့ပြီးခဲ့တဲ့ဒီဇင်ဘာလ12ရက်နေ့ညကဖမ်းဆီးထားတာဖြစ်ပါတယ်။အဲ့ဒီတရင်တောင်နှစ်ဦးကိုအခုချိန်ထိဘယ်မှာဖမ်းဆီးထားတယ်လဲဆိုတာမသိရသေးသလိုသူတို့ရဲ့မိသားစုဝင်တွေကလည်းသူတို့ကိုတွေ့ဆုံခွင့်မရသေးပါဘူးရှင်။ဒီတရင်ကိုတော့ RFA တရင်တောင်ကိုဝင်းကိုကိုလက်ပေးပို့တာပါ။ဖလောင်ကြီးနဲ့လွတ်မြောက်ရေးတပ်ဦး PSLF TNL နဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS SSC တို့ကြားလက်နက်ကင်ပြိပခတွေကိုဖြည့်ရှင်းနိုင်ဖို့အတွက်နှစ်ဖက်တွေ့ဆုံမဲ့ရက်ကိုရွှေ့ဆိုင်းလိုက်တယ်လို့ PSLF TNL ကဒီကနေ့ကြေညာချက်ထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ5ရက်နေ့ကတွေ့ဆုံမှုစီစဉ်ခဲ့ပေမဲ့ RCSS SSC ဘက်ကတွေ့ဆုံမဲ့ရက်ကိုနောက်ဆုတ်လိုက်တဲ့အတွက်လက်တလုံးမှာတော့မဖြစ်နိုင်သေးဘူးလို့ PSLF TNL ရဲ့သတင်းပြန်ကြားရေးတာဝန်ခံဗိုလ်မှူးမိုက်အက်ကျော်ကပြောပါတယ် Center of Immunization Dialogue Airport ရှိတယ် Airport က Dialogue ကြားနေတော့သက်ပြေးတယ်ပေါ့နော်တပိတော့အတူတူပြစ်မဲ့နှမကျွန်တော်ဖက်ကမိုင်းလာတော့သိလို့တဲ့မိုင်းလာရောက်တဲ့အချိန်ကျတော့သူကအကြခင်သူကမိသားစုနိုင်ငံရေးစီမီဝရှိတယ်ဆိုမှနာမည်ကျွန်တော်ဤကတာရပတ်နောက်ပိုင်းမှာဖြစ်စုမှုဟာဒီလိုနေပါတော့ပြန်လာစီမီမှုကမဖြစ်မြောက်ဘူး2015ခုနှစ်လောက်ကတည်းကရှမ်းပြည်မြောက်ပိုင်းမှာ PSLF TNL နဲ့ RCSS SSA တို့မြေပြင်တိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်နှစ်ဖက်ခေါင်းဆောင်တွေဆွေးနွေးနိုင်ဖို့စီစဉ်ခဲ့ကြတာဖြစ်ပါတယ်။အခုလိုတွေ့ဆုံနိုင်ဖို့အတွက်ပန်ဆန်းမိုင်းလာဒေတာမှာပြီးခဲ့တဲ့ဒီဇင်ဘာ5ရက်နေ့ကချိန်ဆခဲ့ပေမဲ့လည်း RCSS SSA ဘက်ကရှမ်းလူမျိုးအလိုက်မျိုးသားအဖြစ်နိုင်ငံရေးဆွေးနွေးပွဲရှိနေတာကြောင့်2018ဇန်နဝါရီလတတိယနောက်ပိုင်းမှာတွေ့ဆုံမှုထပ်မံရွှေ့ဆိုင်းလိုက်ပါတယ်။ချန်ပီမြောက်ပိုင်းတီဘောနမ်ဆန်ကြောင်မဲနမ်တူစတဲ့ဒေသတွေမှာ PSLF TNL နဲ့ RCSS SSA နှစ်ဖက်တပ်တွေလှုပ်ရှားကြတာဖြစ်တဲ့အတွက်မကြမကြာထိတွေ့တိုက်ပွဲတွေဖြစ်ပွားနေကြတာပါ RCSS SSA ဖွဲ့ဟာအစိုးရနဲ့ပြစ်ခတ်ရစေးစာချုပ်မှာလက်မှတ်ရေးထိုးထားတဲ့အဖွဲ့လဲဖြစ်ပါတယ်ရှင်ဒီသတင်းကို RFA သတင်းတော်ကကြော်သူပေးပို့လိုက်တာပါပြလုံမျိုးမှာမနေ့ကကျင်းပဖို့စီစဉ်ခဲ့တဲ့ရှမ်းလူမျိုးအလိုက်အမျိုးသားအစ်င်နိုင်ငံရေးဆွေးနွေးပွဲအကြိုလူလူဟောပြောပွဲကိုတက်မတော်ဘက်ကတားမြစ်မှုတွေရှိခဲ့ပေမဲ့ရှမ်းပြည်ညီညွတ်ရေးကော်မတီ CSSU အနေနဲ့မူလရထားတဲ့အတိုင်းရှမ်းလူမျိုးတွေအများပြားနေထိုင်တဲ့တိုင်းနယ်ပြည်နယ်တွေမှာဟောပြောပွဲတွေကိုဆက်ပြီးလုပ်သွားမယ်လို့ဦးဆိုင်ကျော်ညွန့်ကဒီကနေ့မှပြောပါရယ်အကြိုဆွေးနွေးပွဲတွေလှုပ်ဆောင်ဖို့အတွက်အစိုးရရဲ့ခွင့်ပြုချက်ရထားပြီးသားဖြစ်တာကြောင့်ဆက်လက်လှုပ်ဆောင်မှာဖြစ်ပြီးတက်မတော်ဘက်ကခွင့်မပြုတဲ့အပေါ်မှာအစိုးရကကြားဝင်ညှိနှိုင်းပေးဖို့လိုတယ်လို့ UPDJC အတွင်းရေးမှုအဖွဲ့ဝင်တဦးလည်းဖြစ် CSSU အဖွဲ့ဝင်လည်းဖြစ်တဲ့ SNLD ပါတီရဲ့တွဲဘက်အတွင်းရေးမှုနှစ်ဦးဆိုင်ကျော်ညွန့်ကပြောပါတယ်ရှင်ကျွန်တော်တို့ကတော့ program တိုင်းပဲ set သွားမယ်ဂျိုစူနီဘွဲတွေဆိုတာလည်းအစိုးရကိုယ်တိုင်ကထုတ်ခွင့်ပြုပြီးသားပဲဖြစ်တယ်ပေါ့အစိုးရကိုယ်တိုင်ကကြားအဝင်လုပ်ရမယ်ကိစ္စပဲဖြစ်တယ်ပေါ့အမလို့ဆိုတာလည်းအစိုးရစုဖွဲ့ခြင်းမှာပါတော့အဲ့တော့တို့ဒီကြားထဲမှာဘုဘက်ဒီဘက်ကိုတတိဖို့ပါဖို့ဆိုတာတော့အဲတို့အစိုးရအနေနဲ့လုပ်ရမယ်ပေါ့ဗျာကျွန်တော်တို့ကတော့အစိုးရစီကပြုချက်တောင်းပြီးသားအစိုးရနဲ့ပြေးပြပါမယ်ဒီလိုမျိုးမှာမနေ့ကတာမြင့်ခံရတဲ့ဟောပြောပွဲအဖွဲ့မှာပါဝင်တဲ့ဒေါ်နန်းမြဦးကတော့မနေ့ကလိုက်ကောမှာလူမှုဟောပြောပွဲကျင်းပဖို့အတွက်သွားရောက်စီစဉ်နေပြီလို့ပြောပါတယ်။ရှမ်းလူမျိုးအလိုက်အမျိုးသားအစ်င်နိုင်ငံရေးဆွေးနွေးပွဲအကြိုလူမှုဟောပြောပွဲတွေကိုရှမ်းတိုင်းရင်းသားတွေအများပြားနေထိုင်ကြတဲ့ရှမ်းပြည်နယ်၊ကယားပြည်နယ်၊ကချင်ပြည်နယ်၊စကိုင်းတိုင်းနဲ့ပဲခူးတိုင်းဒေသတွေမှာဒီလမကုန်ခင်အထိကျင်းပသွားဖို့ရှမ်းပြည်ညီညွတ်ရေးကော်မတီကဆုံးဖြတ်ထားတာဖြစ်ပါတယ်။အကျိုးဆွေးနွေးပွဲလှုပ်ဆောင်ဖို့အတွက်ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီ UPDJC ထံတင်ပြထားပြီးလည်းဖြစ်ပါတယ်။
ပြီးခဲ့တဲ့နိုဝင်ဘာလ28ရက်နေ့ကဒုတိယတက်ကာကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းကိုရိုင်းတက်ရောက်ခဲ့တဲ့တနိုင်ငံလုံးပြစ်ခတ်တိုက်ဆိုင်မှုရစဲရေးသဘောတူညီချက်စာချုပ်အကောင့်ထည့်ဖော်မှုဆိုင်ရာညှိနှိုင်းဆွေးနွေးပွဲအတွင်းမှာတော့အကျိုးဆွေးနွေးပွဲတွေပြုလုပ်ဖို့အတွက်အတည်ပြုထားပြီးသားဖြစ်တယ်လို့လည်းဦးဆိုင်ကျော်ညွန့်ကပြောပါတယ်ရှင်။ဒီသတင်းကိုတော့ RFA သတင်းတော့မဝေမှာထုတ်ပြပို့တာပါ။ရိုဟင်ဂျာဒုက္ခသည်တွေပြန်ခေါ်ရေးကိုမြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံဆွေးနွေးနေတဲ့အောက်တိုဘာနဲ့နိုဝင်ဘာလထဲမှာပဲနောက်ထပ်ရွာပေါင်း40ကျော်မိရှို့ဖျက်ဆီးတာခံလိုက်ရတယ်လို့ HRW လူခွင့်ရေးစောင့်ကြည့်ဖွဲ့ကဒီကနေ့ပြောလိုက်ပါတယ်။ဂျူဒူဓာတ်ပုံတွေအရဒီဖြစ်ရပ်တွေကိုသိရတာလို့ဆိုပါတယ်။ဒါကြောင့်ဩဂုတ်လကနေစလို့မိရှို့ဖျက်ဆီးခံလိုက်ရတဲ့ရွာပေါင်း354ရွာဖြစ်သွားတယ်လို့လည်းပြောပါတယ်။ဒုက္ခသည်တွေပြန်ခေါ်ဖို့နှစ်နိုင်ငံလက်မှတ်ထိုးကြတဲ့ရက်ပိုင်းမှာပဲရိုဟင်ဂျာရွာတွေကိုမြမတက်မတော်ကအဲ့လိုဖျက်ဆီးတဲ့အတွက်ရာသားတွေပြန်လာပြီးလုံလုံခြုံခြုံနေနိုင်ဖို့ဆိုတာလူငင်းကောင်းအောင်လုပ်ပြတဲ့ရုပ်ပြရုပ်တသက်ဖြစ်နေတယ်လို့ HRW အဖွဲ့ရဲ့အာရှဒေတာဆိုင်ရာညွှန်ကြားရေးမှူး Brad Adams ကပြောပါတယ်။ရိုဟင်ဂျာတွေရဲ့ရွာတွေကိုစစ်တပ်ကဆက်ပြီးမီးရှို့နေတဲ့ကာလမှာပဲဒေါ်ဆန်းစုကြည်နဲ့သူ့ရဲ့အင်အားစုကရွာသားတွေကိုအကာအကွယ်ပေးမယ်ဆိုတဲ့အချက်မပါတဲ့ဒုက္ခတွေပြန်ခေါ်ရေးဘင်္ဂလားဒေ့ရှ်နဲ့လက်မှတ်ထိုးတာဟာတန်တရားဖြစ်เสียအကောင်ဆုံးကစားပွဲကိုဆင်နွှဲနေတယ်လို့ဖြစ်နေတယ်လို့ HRW အဖွဲ့ရဲ့အာရှဒေသဆိုင်ရာလက်ထောက်ညွှန်ကြားရေးမှူး Phil Robertson ကလည်းပြောပါတယ်။ဩဂုတ်လ25ရက်နေ့မှာဖြစ်ခဲ့တဲ့ရိုဟင်ဂျာကျန်းဖက်သမားတွေရဲ့ရဲစခန်းတွေကိုစီးနှင်းတိုက်ခိုက်မှုကရခိုင်ပြည်နယ်မြောက်ပိုင်းကမွတ်စလင်တွေကိုတပ်မတော်ကချေမှုန်းဖို့ဖြစ်လာခဲ့တယ်လို့ AFP ရဲ့သတင်းမှာရေးသားထားပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာဒုက္ခသည်စခန်းတစ်တွေဆောက်လာမယ်ဆိုရင်တပိတ်မှောက်မယ်လို့ကုညီရေးအဖွဲ့တွေကလည်းပြောဆိုထားပါတယ်ရှင်ဒီကနေ့အတွက်ထိပ်တန်းရောက်နေတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကိုနားဆင်ကြရတာပါရှင်မကြခင်မှာတော့ဆက်သွယ်မေးမြန်းချက်တွေသတင်းပေးပို့ချက်တွေနဲ့အတူအပတ်စဉ်ကဏ္ဍတွေကိုလည်းနားဆင်ရမှာပါတနင်္လာညချမ်း RFA ရဲ့စီစဉ်တွေကိုဆက်လက်ပြီးတင်ပြနေပါတယ်ရှင်။ကဲမသိရင်အခုတော့ဒီအစ်စ်ထူထောင်လိုက်တဲ့ရှီလေးလုံးပါတီနဲ့ပတ်သက်ပြီးတော့ဆက်သွယ်မေးမြန်းထားတယ်နော်။ဟုတ်ပါတယ်မအေးဒီလိုပါ88မျိုးဆက်ចောင်းသားခေါင်းဆောင်တချို့ဥဆောင်ပြီးတော့ထူထောင်မဲ့ရှီလေးလုံးပါတီဆိုတဲ့နာမည်ကိုထောက်ခံသူတွေရှိတယ်လို့ဝေဖန်မှုတွေကလည်းအများအပြားရှိနေတာနဲ့ပတ်သက်လို့ပါတီထူထောင်ရေးဥဆောင်သူတို့ဖြစ်တဲ့88မျိုးဆက်ចောင်းသားခေါင်းဆောင်ကိုကိုကြီးကိုကျွန်မဆက်သွယ်မေးမြန်းထားပါတယ်ရှင်။ဟုတ်ကဲ့ရှစ်လေးလုံးဆိုတဲ့နာမည်နဲ့နိုင်ငံရေးပါတီတစ်ခုထူထောင်မယ်ဆိုတဲ့အခါကျတော့ဒီပါတီရဲ့အဓိကထိပ်တန်းမူဝါဒတွေကိုအရင်ပြောပြလို့ရမလားရှင်ဟုတ်ကဲ့အဲ့တော့အဓိကကကျွန်တော်တို့နိုင်ငံသားအတိုင်းလူမျိုးမရွေးဘာသာမရွေးကြားမဆင်တန်းမရွေးတန်းတူအခွင့်အရေးရရှိရေးဒါကပါတီရဲ့အဓိကကြတဲ့မူဝါဒဖြစ်ပါတယ်အဲ့တော့နောက်တစ်ခုကတော့တိုင်းရင်းသားတန်းတူညီမျှရေးနဲ့ Democratic Federal ပြည်ထောင်စုထူထောင်ရေးဒါကနိုင်ငံရေးရေးပါတဲ့ဥတည်ချက်တွေဖြစ်ပါတယ်အဲကျွန်တော်ကတော့ကျွန်တော်တို့လူသမားလေသမားနောက်စီးပွားရေးနဲ့ပတ်သက်လို့ရှိရင်လည်းလွတ်လပ်ပြီးညှတာတဲ့ဈေးကွက်စီးပွားရေးစနစ်ပေါ်ပေါက်လာဖို့ဆိုတဲ့အီမန့်ချက်တွေရှိပါတယ်။နောက်တစ်ခါလူငယ်တွေနဲ့ပတ်သက်လို့လည်းရုပ်ပိုင်းစိတ်ပိုင်းကျန်းမာဖွံ့ဖြိုးတဲ့ဒါနိုင်ငံသားကောင်းတွေဖြစ်လာစေရေးဆိုတဲ့ရည်ရွယ်ချက်တွေရှိပါတယ်။နိုင်ငံတကာနဲ့ပတ်သက်လို့ရှိရင်တော့ဒါအင်းဒီချင်းနိုင်ငံများဒေသတွင်းနိုင်ငံများကမ္ဘာနိုင်ငံများနဲ့ငြိမ်းချမ်းစွာအကျိုးတူပူးပေါင်းဆောင်ရွက်ရေးအဲ့ဒီရည်ရွယ်ချက်တွေနဲ့ကျွန်တော်တို့ဒါပါတီထူထောင်မှုစူးစမ်းနေကြတာဖြစ်ပါတယ်ဟုတ်ကဲ့ဒီရှစ်လေးလုံးပါတီအနေနဲ့ပေါ့နော်ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုတာထက်ကိုဒီမိုကရက်တစ်ပြည်ထောင်စုထူထောင်ရေးကိုဦးစားပေးသွားမယ်လို့ပြောပါတယ်ခုကိုကိုကြီးကလည်းပြောရဲဆိုတဲ့အခါကျတော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုမပြင်ဘဲနဲ့တခြားနိုင်ငံရေးပြဿနာတွေကိုရောဥပမာနိုင်ငံမှာဖြေရှင်းလို့ရမယ်လို့ထင်ပါလားရှင်အဓိကကနိုင်ငံရေးမှာဥပဒေချက်ပန်းတန်ရပါလေဆိုတာရှင်းရှင်းလင်းလင်းဖြစ်ဖို့လိုပါတယ်ဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုတည်ထောင်ရေးဆိုတာကဥပဒေချက်ပန်းတန်ဖြစ်ပါတယ်အဲ့ဒီပုံမှန်မူတည်ပြီးတော့ပဲလုံနည်းလုံခံတွေကွဲလွဲကြတဲ့အထဲမှာကျွန်တော်တို့ထွတ်တော်တွင်ကနေပြီးတော့ဖွဲ့စည်းပုံခြေခံဥပဒေကိုပြင်မယ်ထွတ်တော်ပြင်ပကနေပြင်မယ်တချို့ဆိုရင်လည်းနောက်ဆုံးဒီတိုင်းရင်းသားလက်နက်ကိုင်ပဋိပက္ခတွေဖြစ်နေတာကို၌ကဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုတည်ထောင်ရေးရဲ့လုံနည်းလုံခံတွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတစ်ခါလေကြတော့ဖွဲ့စည်းပုံပြင်ဆင်ရေးပြင်ဆင်ရေးလူတိုင်းကပြောလို့လိုက်လိုက်ပြောတဲ့အခါကျတော့ဖွဲ့စည်းပုံပြင်ဆင်ရေးကပဲပန်းတိုင်ကြီးလိုမျိုးဖြစ်သွားမှာကျွန်တော်တို့ကဆိုတယ်ပဲဒီပုံပြင်ဆင်ရေးဟာစမ်းတိုင်ကိုရောက်အောင်သွားဖို့နီလန်းမှာဖြတ်တန်းသွားရမယ်မှတ်တိုင်ဖြစ်ပါတယ်အဲ့ဒါစမ်းတိုင်မဟုတ်ပါဘူးစမ်းတိုင်ကိုကျွန်တော်တို့ကဥလည်မတုံခံယူထားရမှာကဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုတည်ထောင်ရေးနိုင်ငံသားတိုင်းတန်းတူညီမျှရေးလွတ်လပ်ပြီးမျှတာတဲ့ဈေးကွက်စီးပွားရေးစနစ်ပေါ်ထွန်းရေးအသရှိတဲ့ဒါတွေကစမ်းတိုင်စမ်းတိုင်ကိုရောက်အောင်ပေါ်ဆောင်တဲ့နေရာသွားတဲ့နေရာမှာပဲဒီပုံပြင်ဆင်ရေးဟာမလွဲမသွေဖြတ်တန်းသွားရမယ်မှတ်တိုင်ဖြစ်ပါတယ်
โอเค so democratic federal ปีรังสุตคู่ทุเรียด้วยชิลเลลงปาร์ตี้กับดีกับเทคเดมูวาราสเรคาจาโร่ดีเฟเดอร์ปีรังสุด้วยบลูรีซาบิโร่สาวยาดาบุสิเซนิชิมเลยเช่นโอเคแต่เราเนี่ยยังยืดลูกย้อนยังเฟเดอร์ลูกย้อนยังแล้วนักการปฏิบัติการกูเว่ยดีกับตาดาบิโร่เนี่ยนี่เลยอ๋อแล้วนักการปฏิบัติการชงยังยีพิการยาเสียยีนั่งยีสุนีบุรีปอบเอายีสุราฮะแต่เราเฟเดอร์ปีรังสุปีทองยีเนี่ยยีปาร์เลยเก็บไปสักคู่เก็บปาร์เลยแต่พิการจ้าโร่นั่งยีအကုန်လုံးဝိုင်းနေမှာဖက်ဒရယ်ပြည်ထောင်စုပြည်ထောင်ရေးအတွက်ကျွန်တော်တို့ကတိုင်းရင်းသားနိုင်ငံရေးပါတီတွေအားကောင်းလာအောင်ဦးစားပေးတောင်းရမှုတွေဘယ်လိုလုပ်မလဲဆိုတာဟာဒီဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုပြည်ထောင်ရေးအတွက်အရေးပါတဲ့အခြေအနေတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ခြေလေးလုံးပါတီအနေနဲ့ကတိုင်းရင်းသားပါတီများနဲ့မဟာမိတ်ကူဝါဒရှင်သုံးရေးဟာဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုပြည်ထောင်ရေးအတွက်အရေးပါတဲ့ကြိုးပမ်းမှုဘူဝါရဖြစ်တယ်လို့ကျွန်တော်တို့အဲ့လိုမြင်ပါတယ်ဟုတ်ကဲ့နောက်တစ်ခုကအခုရှစ်လေးလုံးဆိုတဲ့နာမည်နဲ့ပါတီထူထောင်တဲ့အပေါ်မှာကြိုးဆိုတဲ့သူရှိတယ်လို့ဝေဖန်တာတွေလည်းတော်တော်များများတွေ့ရပါတယ်ဒါနဲ့ပတ်သက်ပြီးတော့ကိုကိုကြီးဘာများပြောနိုင်မလဲရှင်အတော့အခုကျွန်တော်တို့နေအသီးသီးကနေပြီးတော့တက်ရောက်လာကြတဲ့ပုဇလင်များပါတီပြည်ထောင်ရေးအတွက်ကြိုးပမ်းကြတဲ့သူတွေဟာရှစ်လေးလုံးကျေတော်ပုံကြီးတွေကတက်တက်ကြွကြွပါဝင်ခဲ့ကြတဲ့နေအသီးသီးကနေဥဆောင်ခဲ့ကြတဲ့ရဲဘော်တွေအများကြီးပါလာတယ်အဲ့တော့သူကြီးပြီးတော့သူတို့နိုင်ငံရေးပါတီထူထောင်မှုစဉ်းစားကြတဲ့ကသူတို့ကိုယ်တိုင်တက်တန်းခဲ့တဲ့ဥဆောင်ပါဝင်ခဲ့တဲ့အရေးတော်ပုံကြီးကိုအလေးထားဂုဏ်ပြုတဲ့အနေနဲ့နောက်ချစ်လေးလုံးကျွေးကြော်တန်ဖြစ်တဲ့ဒီမိုကရေစီရရှိရေးဘဟုဝါဒသုံးကားရေးဆိုတာကိုဆက်လက်ပြီးဆန်းဆောင်ဖို့အတွက်ဒီချစ်လေးလုံးနာမည်ကိုအားလုံးကနေစုပေါင်းပြီးတော့ရွေးချယ်ခဲ့ကြတာဖြစ်ပါတယ်ချစ်လေးလုံးဆိုတာဟာတနိုင်ငံလုံးအဲ့ဒီအချိန်ကရှိတဲ့38တန်းလောက်ရှိတဲ့ပြည်သူအားလုံးနဲ့ကူပေါင်းပါဝင်ခဲ့ကြတာဖြစ်တော့ဒီထဲမှာမှရှစ်လေးလုံးကျွေးကြော်တန်ကိုဆက်လက်ပြီးတော့ပေါ်ဆောင်မှုဒီရွက်တဲ့ဥပဒေတူတဲ့ကျွန်တော်တို့ရှစ်လေးလုံးရဲဘော်ဟောင်းနေသူ့ကြီးပြီးတော့ဒီပါတီနာမည်ကိုကျွန်တော်တို့သုံးဖက်ခဲ့ကြတာဖြစ်ပါတယ်ဆိုအခုပါတီထူထောင်မယ်ဆိုတဲ့ခါကျတော့ရွှေကောက်ပွဲကော်မရှင်ကိုမှတ်ပုံတင်ရမယ်နော်အဲဒီလုပ်ငန်းတွေလုပ်ရမယ်အဲ့ဒီအချိန်မှာနာမည်နဲ့ပတ်သက်ပြီးတော့ခွန်ခွက်လာနိုင်စရာရှိတယ်လို့ထင်ပါလားဟုတ်ကဲ့ကျွန်တော်ကတော့သိပ်မစိုးရိမ်ပါဘူးဘာကြောင့်လဲဆိုတော့ကော်မရှင်ဥပဒေအရကဒီနိုင်ငံရေးပါတီများတဲ့ကနေပြီးတော့မှကိုပါတီအမှတ်အသားတင်ကြတာနာမည်နဲ့စင်တူယူမဖြစ်နေလို့ကန့်ကွက်တာပါညာမျိုးတွေသူတို့ကဒါနိုင်ငံရေးပါတီတွေအနေနဲ့လုပ်ခွင့်ရှိပါတယ်အဲ့တော့ဒါမျိုးကလည်းကျွန်တော်တို့ ਨੇ ဒီနာမည်နဲ့စင်တူယူမဆိုတာမျိုးကတော့ကျွန်တော်တို့လည်းမတွေ့ပါဘူးဒါကြောင့်လည်းကျွန်တော်တို့ဒါကိုဒါရှစ်လေးလုံးရေးတော်ပုံကြီးကိုဂုဏ်ပြုတဲ့အနေနဲ့တံမိုးထားတဲ့အနေနဲ့ဒီနာမည်ကိုသုံးစွဲခဲ့တာဖြစ်ပါတယ်အဲ့တော့တကယ်လို့လိုအပ်လာရင်လည်းကျွန်တော်တို့ပါတီရဲ့ဒီဥပဒေရဲ့အကျိုးဆောင်တွေကနေပြီးတော့ဆက်လက်ပြီးဆောင်ရွက်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့။ Strong Energy Party 2015ရွေးကောက်ပွဲမှာနိုင်ပြီးတော့အခုအစိုးရဖြစ်တဲ့အုပ်ချုပ်လာတာနှစ်နှစ်ရှိပြီ။ NLD အခုအစိုးရလုတ်ပေးနေတာထက်လူလူကိုဘာတွေပို့ပြီးတော့လုတ်ပေးနိုင်မယ်လို့မျှော်လင့်ပါလဲ။အဓိကကတော့ကျွန်တော်တို့ကအကြအဖွဲ့စည်းတွေအကြပါတီတွေနဲ့နှိုင်းရှင်တာအတွက်ကိုကိုဘာတွေအဓိကဦးစားပေးလုပ်မလဲ။ကိုဘယ်လောက်ဆောင်ရွက်နိုင်မလဲဆိုတဲ့အပေါ်မှာပဲကျွန်တော်တို့ကအယုံဆိုင်ပြီးတော့ကျွန်တော်တို့ကြိုးစားကြပါတယ်အဲ့ဒါကြောင့်မလို့လေပါတီအခုတီထောင်ခွင့်ကြပြီဆိုတဲ့အချိန်ကနေစပြီးတော့ကျွန်တော်တို့ကန္တာအလိုက်လိုအပ်တဲ့လူဝါဒတွေကျွန်တော်တို့ရဲ့ညီမန်းချက်တွေကိုကျွန်တော်တို့အများပြည်သူသိအောင်ကျွန်တော်တို့ခြားပြပြီးတော့စီရင်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ချစ်လေးလုံးပါတီမှာအမျိုးသမီးပါဝင်မှုရေအတွက်သိချင်ပါတယ်ရှင်အမျိုးသမီးတွေရောဘယ်လိုအခက်အခဲပါဖို့ရှိမလဲအမျိုးသမီးတွေနဲ့ပတ်သက်တဲ့ဒီစွမ်းရည်ပေါ့နော်ပါတီထဲမှာပါနိုင်ဖို့နဲ့ပတ်သက်လို့ဘယ်လိုမူဝါဒတွေရှိပါလဲရှင်ကျွန်တော်တို့ကတော့လူငယ်နဲ့အမျိုးသမီးတွေပုံမူပါဝင်လာဖို့အတွက်ကိုကျွန်တော်တို့ကညှော်လဲညှော်လင့်နေဖိတ်တဲ့ဖိတ်ခေါ်ပါတယ်ကျွန်တော်တို့ကအခုမှပြည်ညရေးကော်မတီစပြီးတော့တောင်းရတာဖြစ်တော့ပါဝင်လာမယ့်အထူးအသားကိုကျွန်တော်တို့အခုချိန်မှာတော့ကျွန်တော်ပြောလို့မရသေးပါဘူးဆိုတော့ကျွန်တော်တို့ကတော့ညှော်လင့်ပါတယ်လူငယ်တွေအမျိုးသမီးတွေတက်တက်ကြပါဝင်လာဖို့အတွက်ကိုကျွန်တော်တို့ဖိတ်လက်ဖိတ်ခေါ်ပါတယ်ဒါကိုပါဝင်ပူးပေါင်းကြဖို့လည်းကျွန်တော်တို့ဒါကိုဖိတ်ခေါ်ဆူဆူပါတယ်ဟုတ်ကဲ့ဥက္ကိုကြီးခုလိုဖြစ်ပေးတာကျေးဇူးအများကြီးတင်ပါတယ်ရှင်RF မြန်မာပိုင်းစီစဉ်တွေကိုဆက်လက်တက်လှမ်းပေးနေပါတယ်ရှင်။ကဲမဲ့ရေခရ2020ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ NLD ပါတီခေါင်းဆောင်တဦးရဲ့တုံ့တက်ချက်ကိုလည်းကျမတို့ပြောပြရအောင်ပါနော်။ဟုတ်ကဲ့ပါ။လာမယ့်2020ရွေးကောက်ပွဲအောင်နိုင်ရေးအတွက်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့ပြည်သူလူထုအပေါ်ဆွဲဆောင်မှုအပြင်ဒီလွှတ်တော်ကိုယ်စားလှယ်တွေရဲ့လှုပ်ဆောင်ချက်ကောင်းမွန်မှုလိုအပ်တယ်လို့ NLD ပါတီရဲ့ဗဟိုတွေးမှုဖွဲ့ဝင်ဦးဝင်းထိန်ကပြောလိုက်ပါတယ်။ RF သတင်းတော်ကိုဝင်းကိုကိုလက်ကဆက်ပြီးတင်ပြမှာပါရှင်။နေပြည်တော်ကောင်စီမြို့နယ်ရှစ်မြို့နယ်ကမြို့သားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေနဲ့ပါတီခေါင်းဆောင်တွေတွေ့ဆုံပွဲကိုမင်္ဂလာပြုဟာခမ်းမမှာဒီကနေ့ကျင်းပခဲ့ပါတယ်။အဲ့ဒီတွေ့ဆုံပွဲအပြီးမှာ NLD ပါတီဗဟိုအတွင်းမှုအဖွဲ့ဝင်ဦးဝင်းထိန်က2020ရွေးကောက်ပွဲနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။2015ရွေးကောက်ပွဲတုန်းကတော့လူစီပြောလို့လားလူမရှိပါနဲ့ပါတီကိုကြည့်ပါမူကိုကြည့်ပါ။အခု2020မှာတော့ပါတီကြည့်ုံနဲ့မရဘူး။ဘူးရှိုံနေမြောက်အဲ့ဒီကျတော့ကိုယ်လည်းကို
ตัวเมษานี่มาอีดูดูจะพลาวลุลุปเกิดอะไรอีดูดูว่าดูจะพลาวอากูมุชิเลยยูจิมุชิเลยอะไรประมาณนี้นั่นเท่านั้นเสียอยู่กับเวรมองเนี่ยน้องทั้งยี่ที่อีดูมาเสียสามุเนี่ยที่คุณเลชิตัวดอกุลเลยปั๊บพอมาสักตัวเลือกสองที่นักคู่เป้ามานั่นเท่านั้นเสียมาเสียก้าวมานั่นเท่าสังกากูนี่อยู่กับเวรมาและสิ่งนั้นเราทำเองพวกกูดอองซันสุจิกาปาร์ตี้กูจีบีไม่เป็นวุฒิตัวเจเน่อันนั้นปาร์ตี้ฮะโซย่าพูดในเนื้อที่อันนั้นยังชี้เกี่ยวกันเลยเป็นสมัยมาปาร์ตี้เขาตอนนี้เจ้าจ้าเจเน่ปัตตาบีแต่ขณะที่มีเนี่ยพี่ดูแลกูจะเลยอุตส่าห์เซ็นทงะอะคุลุพี่ว่าเลยนั่นเองนั่นเองเอาไหนด้วยเอาไหนด้วยอารมณ์กูปาร์ตี้วันนี้ก็กูจะเลยดีก็จูดาลูกจ้าไอ้ห่าวจีโอพี่ดีกว่าก็รอยี่มาในเนี่ยเยอะจังเลยแค่มีเนี่ยนาเกตด้วยดิมุกเลือกเชียงอุ้มยี่ไทยมาบูด้วยกันเนาะไทยมาบูด้วยกูจังเลยดูแลดิมุกเลือกคอยเจาะกันแล้วแท้ในห้องนั้นเสียมาเลยในยาบุญด้วยนี่ด้วยในห้องนั้นเสียเอาไหนกูอาศัยอยู่ลูกจ้าบุกเจาะในห้องนั้นเสียพี่เนี่ยมาปาร์ตี้เอาไหนยี่ด้วยกูจะเลือกตามก้าปาร์ตี้วันนี้ว่าจูด้าสามีผู้อุ้งเทงาไต่ต้นเนี่ยลูกเจาะอะไรช่วยกับเวจิมาเมจักกูก็ไม่ใช่งานจริงจังนะเนี่ยแต่ท้องสกุลกูเนี่ยมาเอาไหนฝรั่งพูดไม่รู้อุ้งเทงาเปียวอะไรแต่ที่ดูเงี้ยนี่ละกันอ่ะคุณนับเยอะหรือเปล่าจะทำได้เงี้ยปีอ่อนลงไหมสิยังไงนี่ยังไม่รู้สิลูจีเปียงไม่รู้ปีที่ฝรั่งเปียงไม่รู้สิอ่ะอะไรปีนั้นท้องเสียมาปีที่สองนั้นท้องสกุลนั้นท้องเสียนั้นท้องนั้นเสียเปียกอ่ะที่ฝรั่งแต่ที่ยุคก่อนก็ไม่ใช่จริงจังเลยสิเอาไหนฝรั่งพูดไม่รู้ไอ้พวกเด็กขับรถลุงเอเรียดีกันเองครับดีกว่าอาชีพของประชาชนครับแล้วแม่นักท่องเที่ยวอยู่กับเวมาโน้ตมีป่าวเวมูนักเสียยังไงน้องเราชิมาพี่บีลุงเอเรียมีอาชีพป่าวเวมูยาทาร์เรลูตียาบาร์เร่ท้าพี่แล้วแม่อยู่กับเวมาปาร์ตี้เอ็ดที่บ้านก้าวต่อหนึ่งพี่เด้อูเอ็นเทย์อูญาเวนดาวดาดอมเอเวมีอูฮันดามีอูจ่อเคนูป่าวเวนชิมเบมามฮอบุลูเล่สุวาร์เร่ท้องกูยากูเดออยู่กับเวมาอันนั้นยากเลยอันนั้นปาร์ตี้กูอะไรเช่นกันสุยากาอันนั้นเรื่องแบบนี้เกิดด้วยนั่นเท่าแต่เสียยุคเอาไปกูตัวเองพ่อแค่ไปไหมนั่นเท่าสังอายุเอาไปมาอันนั้นยากีสุยากเพื่อนนั่งเงียบๆไปบ้างเลยขมย่าจังหวะเราอันนั้นปาร์ตี้ลูกตัวกูสเลียร์เนี่ยปาร์ตี้ที่ตั้งกองรังเลยด้วยส่งเวจ้าอารมณ์ฟิตรินดาโกวินกูกูเล่เต็มใจตัวเราบ้างเช่นแกมาที่มิวดาสินเงยสุนีเวเนี่ยปัตเตอร์เต็มใจกูเล่เสียเอาเนาะโอเคบ้ามาอีที่ลูกบ้านเช่นลุงมิวไลมิวดาสินเงยสุนีเวจูลูดูฮอบยอบเวริโอจะมาเราการตามยี่ปีเมสุยังเยี่ยคุณผู้ชายท้าบิดาพิจารณาเสบียงลูกตัวเมลูยูบีดีเจซีเอจุยมุเพื่อเวนจูเล่ที่ซีเอสเอสยูเพื่อเวนที่เดเอสเอ็นเอลดีปาร์ตี้เอจุยมุเนอุสานจงยงอาเปียวไปอุสานจงยงโออาร์ฟิตเรนดามาวิมาชงเสด็จมีมีนท้าบาริชมิวตาเซนนั่งเงินสุนิบวยลูกผู้บ่เนาะจูสุนิบวยลูกผู้ฮอบเยอบวยลูกผู้ชีเลสบิวจมารุติชาเลโอมันนี่นว่าเลยจ้าเป็นลงมาลูกเจ็บบ่อยบ่จมรออันนี้บิวจำเนี่ยจะทำแบบตัวอะไรนี่ท่าชีโอบโนอะไรก็ใช่เนี่ยปัตตาบิโอจารุเลตโลบายมีสุนุยทามินีนี่ท่าชีเลสยาตัวเอ็นเนี่ยเป็นมือบอลนี่แต่ไม่จันนรุอะไรแต่บีตัวมาแบบนี้โปรแกรมแต่ไม่ใช่ตัวมันดิฉันมาเนี่ยยูบีดีจีซีมาเนี่ยยูบีดีจีซีเป็นมือบอลเนี่ยก็ลงดูอัตราดูเรียวจันนรุอะจังจะบีดับชิดเนี่ยสุยานเนี่ยเลยเปลี่ยวบีดับชิดเลยวันนี้บีบวยเดียวจูสุนุยบวยดีสุดอะไรเนี่ยสุยานกูได้งาทุกคนบีดับไม่ชิดเลยเส้นบีดับไม่รู้มีอะไรมาเลยเป็นลงตัวเลยพวกเรื่องนี้จมารู้สัตว์ตัวยาวอะไรจมรู้ว่าบ้านจังจามีด่าเลยไม่จีเอคำยูมาแล้วพวกชักก้าจามีขันลูดีล้วนเล่นแต่เนมูว่าลาจ้าเลยสุดเลยตบมือไปตุ้ดตียาเลยลูกเบี้ยวไปเลยเสื้อรุ่นนี้เนาะถ้าบ้านจังมโนดีลูมีจามีมือเรื่อยสุดเลยสุดเลยหามยูจมรู้แบบเนี่ยไม่เหมือนจีเดนในทารีมีอาชีพละเนี่ยถ้าเขาดูยากูเลยง่ายจะเอาเงินเราอย่างไรก็ทราบไปเฉยๆทำเราส่วนนั้นสุยาสุขเชื่อมาบาลาวไอ้เราตัวดีใจมาคุณไปดีไปกูแต่ดีฟูบาฟูสุยาเราตัวสุยาในเนี่ยเราอย่างไรบ้างเนี่ยจันทร์เราเราสุยาเสียคุณมีเช่าต่อมีด้าสุยาในปีที่ยาวันนี้จารุนี่เนี่ยบ่เนาะดีเปียงสุสุยาพูดเสียคุณพี่เจียยาทาราลาดามุนดีนั่งเงาจามิงเงาปกติองซันสุจีเนี่ยบ่เนาะด่าใช้ซะสองเยาทาบีออคุณพี่ทาร์เรนีทามิวลาเสียบลูมีอาบีโอไหนมาเลยเช่นดีแค่การเล่าพวกก็ยูบีดีจีซีมาเนี่ยจอบีราเกย์สัตย์เสียเนี่ยว่ายูเอ็นซีเอ็มมาพวกก็ว่าดาว
ยูกีราพี่เดียวเลยที่พี่ยังเสียงส่วนนั้นดูแต่ชอบกันสิวิตแต่ด่าไปเลยชาวสินดังตั้มรอกูจะพิวเดียดดูดีอาเซนสีเดียวพูดกูไปเลยแล้วก็ดีเอามาสีเดียวเซนเซนน้อพอสีเดียดาวงามท้องน้าวเอลูไม่เสียรำไม่กูสีเดียวแต่มาพูดรถเรียนปูเรสเนก็ไม่ยาวด่าน้าวเอลูไม่ยามาตั้มทารีดีอันสีบาสิมีสีกันเนี่ยก้าวดีเจ้าสุนีบัวรีโอ้ลูกคุณไม่ชีบูสูเรตบัวทารีมีอาปาลุแค่แค่รีสีตัวละมีละตั้งแต่ operating procedure ที่มาทารีเจ้าคือหนึ่งไปเรียนปัญญาสี่เดือนสุดท้ายวันที่เรียนพอจะพิจารณาเสร็จแล้วเนี่ยนะตัวมันน้ำเลยวันนี้ลาพิจารณาเลยส่วนใหญ่ก็นั่งกันว่าลูกสาวนี่แหละยิ่งใช่ไหมวันนี้จำเราเปล่าไปก็ส่งนี่แหละยิ่งใช่เอาการหลุดน้ำเลยสุดเลยตัวเตี้ยเลยวันนี้ลิงค์ขึ้นมาบ่เนาะถ้ามีด้านเส้นไหนยังส่วนนี้บ่ไม่เล่าเข็มที่จะส่วนนี้บ่หลุดด้วยส่งบ่เลยโอ้เช่นใดนั้นเรียนเนี่ยเนี่ยบ่เนาะถ้าเกียรติเนี่ยรู้สกายใจโน้เสียดีปกูรู้บารุมาเลยบ่เนาะแล้วตัวไม่สบายเลยจมารู้ตีช้าไปผมไม่รู้ว่าเราถ้าเป็นลมมาถ้าดีลมอยู่แค่แค่เรียบจัดนาฬิกาเลยแต่ช้าเป็นยาริมาโอ้ดีนี่อะไรแต่เนี่ยเสียรูปลมยาเปลี่ยนจ้าละมีชิมเลยลูกว่าคือที่เราจะเนี่ยเราแค่แค่เราติ้งมันตัวยาดีกว่าทีนี้จะน้อยสุดเดิมมันยาเดียวจะน้อยจะน้อยดีทีนี้ฟ้าตัดตัดสิ่งใหญ่ตอนที่มาถ่ายมันเราจะไปดูว่าไปยาไปดูว่าไปยาเจ๊ใส่ตัวจะน้อยมันตีกับเสียเจ๊ตรงนี้จะมาใช่ไหมโอเคครับโอเคကျွန်တော်တို့ရှမ်းလူမျိုးအလိုက်မျိုးသားဆင်နိုင်ငံရေးဆွေးနွေးပွဲအကြိုလူလူခေါ်ပြပွဲအခြေအနေတွေနဲ့ပတ်သက်လို့ RFA တင်တာမဝေမာထွန်းဆက်သွယ်မေးမြန်းခဲ့တာပါရှင်။ကဲမကြီးအခုတော့ဒီငင်းချမ်းရေးဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့ဆက်သွယ်မေးမြန်းထားတာကိုလည်းပြောပြပါအောင်နော်။ဟုတ်ကဲ့ဆက်စောကတင်းထဲမှာလည်းတင်ပြခဲ့ပါတယ်။ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS SSA ရဲ့လက်နက်ကင်ပြိပခါတွေဖြည့်ရှင်းဖို့လက်တလုံးမှမဖြစ်နိုင်သေးပဲရက်ရွှေ့ဆိုင်လိုက်တာနဲ့ပတ်သက်လို့ PSLF DNA လေးကဒီကနေ့ရက်စွဲနဲ့တင်ညာချက်ထုတ်ပြန်ပါတယ်။PSLF DNA လေးကသတင်းကြံကြားရေးတာဝန်ခံဘူမူမိုက်အိုက်ကျော်ကိုကျွန်တော်သတင်းတော့ကိုကျော်သူကဆက်သွယ်မေးမြန်းထားပါတယ်ရှင် PSLF DNA လေးကကြံကြားချက်ထုတ်ပြန်ထားတာကျွန်တော်တွေ့ရလို့ပါဗျာအဲ့ဒီမှာ RCSS SSA နဲ့ DNA လေးတို့ဂျာဖြစ်ပွားနေတဲ့ပြိပတ်တွေဖြည့်ရှင်းဖို့အတွက်အဲ့ဆွေးနွေးပွဲတွေလက်တလောအခြေအနေရဖြစ်နိုင်သေးဘူးဆိုပြီးတော့ပြန်လည်ပြီးထုတ်ပြန်ထားတာတွေ့ရပါတယ်အဲ့ဒါဘလို့များကြောင့်ပါလဲဗျာအတိအကျတော့ကဒီ Center of Immunization Dialogue နော်airport ရှိတယ် airport က dialogue ကြားနေတော့သက်ပြီးတော့နော်သက်ပြီးတော့သူကအတူတူပဲဖြစ်မဲ့နှမကျွန်တော်ဘက်ကမိုင်းလာတော့သူသက်တယ်မိုင်းလာရောက်တဲ့အချိန်ကျတော့သူကအကြခင်သူကမိသားစုနိုင်ငံကြီးစီးပွားရေးဆိုတော့မှအနာမဲ့ကျွန်တော်ကြီးကဒါရီယာပတ်နောက်ပိုင်းမှာတိကျမှုကဒီလိုနေတယ်ဘာကြောင့်ပြန်လာစီးနေမှုကမဖြစ်မြောက်ဘူးနေပြီးအချိန်နေရဆိုလို့ရှိရင်ဒီ RCSS နဲ့ DNA တို့ရဲ့ပြိပက္ခတွေကဘယ်လောက်ဒီများစိုးစိုးဝါရှိနေလို့လဲဗျဒီနေပိုင်းမှာတော့ဒီကရဲနှောင်းချလို့တော့မတင်အောင်လို့မရှိဘူးနော်ဒါမှမဟုတ်ကတော့ဒီနေသားတော့တစ်ပတ်တစ်ပတ်ဆောက်ကြည့်မှဒီမှနေတယ်ဒါတော့ရှိနေတယ်ဘယ်ဘယ်လိုဒီသားတွေမှာအဖြစ်များတယ်လို့ပြောနိုင်မှာလဲအများဆုံးတော့လက်ရှိကျွန်တော်ဒီသားတွေဒီဝေါ်နမ်စာအစ်ထရတနေရာရဲ့ဒီကျောင်းမဲပဲအချမ်းတနေရာရဲ့ဒီနမ်တူပဲအချမ်းတနေရာရဲ့တုံးနေရာပေါ့တပက်ကတက်တဲ့တပက်ကဟုတ်ပဲအပြန်နာတော့ပြည်နေတယ်ဒီသားချင်းမကြခဏတော့တက်ပွင့်နေတော့ဖြစ်ပေါ်တော့ရှိတယ်အရင်ကတော့ကျွန်တော်တက်ပွင့်2005အော်တိုအလိုအလိုဘာလာလောက်ဒီအတီထူးနောက်ပိုင်းမှာကျွန်တော်ဒီအစရာကျွန်တော်ကျုံမှာတက်ပွင့်ဖြစ်သွားတာအတီကတော့ဒီဒီကျွန်မစတော့ဒီတိုင်းတားလက်နက်ကရင်ချင်းဒီတက်ပွင့်ဖြစ်တာပေါ်တာဒီမဖြစ်တဲ့ကိစ္စတော့ကိစ္စဖြစ်တယ်ဒီတက်ပွင့်ကိုလိုရတတ်မယ်အခုလူပြစ်ဆိုမှုသိနေဘူးတော့နော်တစ်ဖက်နဲ့တစ်ဖက်အေးမှတော့ကြာတပတ်ကုမအားဒီပူဝင်းနေသတဲ့ပေါ့ဒီတွေ့ဆုံမှုတွေကနောက်ပိုင်းပေါ့လေဟိုဘယ်တော့လောက်များပြန်ပြီးတော့အစာပြိုးနိုင်မယ်လို့များပြောနိုင်မယ်ဗျဟုတ်ကဲ့ဆိုးဆိုးပြလို့ဟောနာသူကကျွန်တော်ရလာတရပါနောက်ပိုင်းမှာဖြစ်နေမယ်ဒီမှာတော့အကြောင်းပြန်ပါလဲအဲ့အချိန်ဒီပဲဖြစ်ပေါ်တော့များလားဒီ college ကျွန်တော်ပြစ်ဆိုမှုကသိနေဘူးကျွန်တော်ကလူလာတယ်တကယ်လည်းကျွန်တော်ကဒီကျွန်တော်တူတန်းနေပူတိုင်းတော့ပါရောက်တယ်ဒါပေမဲ့သူတို့ကတကယ်ရှိတော့တွေ့ဆုံမှုမပေါ့ဘူးအဲ့ဒါစတဲ့ပါဗျာဟိုတချင်းပြည်နယ်ဘက်မှာလည်း KIA နဲ့အစိုးရတပ်တို့တိုက်ပွဲတွေတော်တော်လေးပြင်းပြင်းထန်ထန်လေးဖြစ်နေတယ်ကြားတယ်ဗျပလောင်ဘက်လည်းဘယ်လိုများဟုတ်ကဲ့ဒီဖူးစီကလည်းတင်းတို့ကမှလည်းရော့မျိုးကိုသူကတိုက်ပွဲတိုင်းရော့တော့ရတယ်နော်ဒီတမခုခုနဲ့တမရှိရှိကပြန်ကုန်မပြန်တော့ကျွန်တော်ဒီတမတော့ရှော့ဖူးစီပြလို့လာတယ်ကျွန်တော်တိုက်ပွဲပြအောင်ကျွန်တော်ချက်ပဲတန်းတူနေတော့ရှော့ဟုတ်ကဲ့ဟုတ်ကဲ့အခုလိုပြတာပြတာကျေးဇူးပါဗျာဟုတ်ကဲ့ကျေးဇူးပါဒါကတော့ RCSS SSA နဲ့ PSLF DNA လေးတို့ဒီလက်နက်ကိုက်ပြိပခါတွေဖြည့်ရှင်းမှုကိစ္စရက်ရွှေ့ဆိုင်လိုက်တာနဲ့ပတ်သက်ပြီး PSLF DNA လေးကတရင်ပြန်ကြားရေးတာဝန်ခံဘူမူမိုင်းအိုက်ကျော်ကိုကိုကျော်သူဆက်သွယ်မေးမြန်းတင်ပြခဲ့တာပါ
เคมาตีกูรอเต็งเซ่แขนเลยอ่ะมีเนี่ยปัตตะแกเต็มปลาเจ็ดคู่เลยเสียเอาเนาะโอเคป่ะอมัยกาวัยวินีฐานะกา2019คุณเดือนธันวาคม15เยนี่ที่ตําแหน่งงานลงอาจารย์จาเนี่ยมีเอกา2เต็งกวยจอโกเปลี่ยนเลยสลบปีနိုင်ငံတော်ကိုเปลี่ยนเลยอ่านท่าเลยหลุดตํารอกาวัยอุซิจุยงกาตะทิ้งทุบเปลี่ยนท่าบาเลยเปลี่ยนเลยสลบเตะสรหาสาวแยกปอมาตาชื่อนี่ပြီးတော့มูลเต็งเซ่แขนตองดูฤละแท้ကိုလေယာမြေတွေပြန်မရောက်တာမျိုးရှိနေတယ်လို့လေယာမြေအရေးကိုကူညီဆောင်ရွက်ပေးနေတယ်မဥပင်မြို့နယ်ရဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးစိန်ဝင်းကပြောပါတယ်ဒီအခြေအနေတွေနဲ့ပတ်သက်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးစိန်ဝင်းကို RFA သတင်းတောင်မတိရီမင်းစင်ဆက်သွယ်မေးမြန်းထားပါတယ်ရှင်ဒီကောင်ဝေးရုပ်ပင်ကြီးဌာနကနေပြီးတော့ဒီမြေအေက2သိန်းကျော်ကိုပြန်လည်ဆွတ်လုပ်ပြီးတော့နိုင်ငံတော်ကိုအနှံပီးစီးပြီးဆိုပြီးတော့ဟိုတင်ညာထားတာတွေ့လို့ဆရာအဲ့ဒါကသူတို့ဒီလိုမျိုးဆွတ်လုပ်ပြီးတဲ့အခါကျတော့ဒီတကယ်မူလလေပိုင်းရှင်နေစီကိုအခုပဲရှိအဲ့ဒါရဲ့အဲ့ဒီမြေတွေကပြန်ရောက်သွားပြီလားဆရာဘယ်လိုအခြေအနေရှိလဲဆရာတို့ဘယ်လိုသိထားလဲရှင်ဟိုကတော့ပြန်အပ်ထားတယ်လို့ဆရာက open bar ပေါ်မှာသူပြောတာလေတကယ်အောက်ချီမှာကျတော့ liquid နဲ့မှမရဘဲနဲ့မူလလေသမားတွေမရဘဲနဲ့တီးစားလေသမားတွေရတာလေးရှိရလေးရှိတယ်တီးစားလေသမားတွေမရဘဲနဲ့သူတို့ဒီလိုဟာနဲ့တခြားလေသမားတွေဟွာလို့တာရှိတယ်အဲ့တော့ပြန်ပြီးတယ်ဆိုတာကဒီမျိုးကဒီမြာမူလားလေသမားကိုမတရားသိမ်းစီတာပြီးတဲ့အတွက်မူလားလေသမားကိုပြေးဖို့ပြရမယ်လက်ထက်မှာသူ့လက်ထက်မှာသီးသားလေသမားတွေကိုသူကကာကြီးဝေယူပြီးတော့သီးသားချတာလေဆိုရင်တော့ဒါသူတို့နဲ့ဟိုဘက်နဲ့ရှင်းရမယ်ကိစ္စတော့ဖြစ်တာပေါ့ဗျာဒါပေမဲ့လို့လေရှိကဒီကိစ္စကိုကျွန်တော်ဘယ်လိုလုပ်ရရင်ကောင်းမလဲဆိုတော့ကျွန်တော်တို့လေးလာဆန်းစစ်ကြည့်တဲ့အခါကျဘယ်လိုလုပ်ကြလဲဆိုတော့အခုဖြစ်နေတဲ့တည်းကပြေးတော့ပြေးတယ်မူလားလေသမားရတာနည်းပြီးတော့လက်ရှိလက်ငုပ်ကိုသာပေးပြီးတော့ပုံစံကိုယ်ကြီးထုတ်ပေးလိုက်တဲ့ခါကျတော့လက်ရှိလက်ငုပ်ကရလေရောအဲ့တော့ပေးသာပေးသည်မူလမတရားသိမ်းသိခံရတာမရတဲ့ပြေမူလလေသမားနဲ့လက်ရှိလေသမားနဲ့တခါပြန်ရံဖြစ်တဲ့ကတ္တလာကျတဲ့တရားဆွဲတဲ့ခါကျတော့မူလလေသမားမြေမြားရဲ့ပြေအတရားကြီးထောင်တော်ကြတယ်ဆရာသိချင်တာကသူတို့ကဒီလိုမျိုးဟိုသူတို့လည်းရေးထားရဲ့ပေါ်ဒီအရေးအတွက်ဆိုလို့ရှိရင်ဧကက2သိန်းခွဲကျော်လောက်သူတို့ရေးထားတာတွေ့ရဲ့ပေါ်အဲ2သိန်းခွဲကျော်လောက်ပြန်အပ်တယ်ဆိုတဲ့အခါကျတော့ဥမာဟိုသူတို့ပြန်အပ်တယ်ဆိုတာနိုင်ငံတော်ကပြန်အပ်တယ်နိုင်ငံတော်ကမှပြန်ပြီးတော့ခွဲဝေချမ်းရေးပေါ်စီစစ်ရေးပညာပြန်လုပ်တယ်အဲ့လိုသဘောမဟုတ်ဘူးလားဆရာအဲ့လိုလို့ရမှာလေအဲ့လိုမလို့လို့ပေါ့ပြန်အပ်တယ်ဆိုရင်တို့ဟိုလေယာဉ်ကြီးစီမံခန့်ခွဲရေးကနေပြီးတော့ဒါကိုစီစစ်ပြီးတော့မူလလေသမားကြီးလက်ထဲကိုရောက်အောင်သူကလုပ်ရမှာလေဒါပေမဲ့လို့သူကပြန်အပ်တယ်ဟာဖြစ်တယ်အဲ့လေယာဉ်ကြီးစီမံခန့်ခွဲရေးကမူလလေသမားကိုမပေးခဲ့နဲ့လက်ရှိလေသမားကိုသွားပေးလိုက်သူဖြစ်တာဟုတ်လက်ရှိလေသမားပုံစံခွင်သွားနီလန်းပေါင်းစုံနဲ့ရလာတဲ့ကကြာနီလန်းပုံစံခွင်ရထားတဲ့လူကတရားဥပဒေမှာသူအတည်ရှိနေတာဟုတ်တကယ်လည်းတော့မှဆုလုပ်တဲ့မြေကမတရားသိမ်းစီးတဲ့လေယာဉ်မြေတွေသိမ်းထားတာသိမ်းထားတဲ့မြေပေါ်မှာဆုလုပ်တာဆိုရင်တော့1890လေးမြေသိမ်းဥတည်နဲ့အညီမတရားသိမ်းစီးခံရတဲ့တောင်သူလေသမားတွေကိုမူလလေသမားကိုပေးဖို့ပေးရမယ်။နံပါတ်1ကလက်ရှိလေသမားတကယ်အမှန်တကယ်သူလုလာခဲ့တာအမှန်နဲ့ဆိုရင်သူ့ကိုတဖက်တလန်းကထိခိုက်နှိမ့်နာမှုမရှိအောင်မူလလေသမားလောက်တော့မရဘူးပေါ့။ဒါနဲ့ကျော်စနေနီးပါးလောက်လုလာပြီဆိုရင်တော့သူ့လည်းလုပ်ပိုင်ခွင့်ချို့သူဒီမြေအားကိုဒါခွဲဝေပေးလို့ရတယ်အဲ့ဒါကိုလည်းမူလလေသမားကိုနားလည်အောင်ပြောပြတတ်ဖို့လို့ရတယ်ပြဿနာတော့အဲ့ဒါပဲလीတမန်တော်ဒီမြေသိမ်းတဲ့ခါမှာအုပ်စုရေးကိုသူကသိမ်းခိုင်းတယ်အဲ့ဒီရင်လည်းအုပ်စုရေးကနေတစ်ခေအုပ်စုရေးဆိုတာစီမံလေယာဉ်မြေစီမံခန့်ခွဲရေးမှာအုပ်စုရေးကဥက္ကဋ္ဌလीပြန်ပြီးတဲ့ခါမှာလေသူကနေတစ်ခေဝင်လေးမြင်သာကနဲ့မူလသိမ်းကြီးရဲ့မူလလေသမားလက်ထဲကိုရောက်အောင်ပွင့်တယ်အဲ့ဒီမှာလက်ရှိလေသမားပြဿနာတည်းကြီးရှိနေရင်တော့ဒါနီးနဲ့ဖြည့်ချင်းမှုတော့လိုအပ်လာတာပေါ့အခုချိန်ကအွန်ပေပါပေါ်မှာပဲကြည့်ရတကယ်လက်ပြမှာမရှိဘူးရတော့ရတယ်နေအစောဆရာပြောပုံရဆိုရင်ခုနရှိအခြေဒီနေရာပြဿနာတွေရှိနေုံပဲဟိုရှင်းလင်းမသွားဘူးပုံအောင်ရှုပ်ထွေးလာတယ်ဆိုရဲအခြေအနေမျိုးရှိနေတာပေါ့နော်အာပုံပြီးရှုပ်လာပြီးတော့တခါတည်းဟိုပြည်သူရှင်းရှင်းရန်တိုက်သူလို့ဖြစ်အဲ့ဒါပါလဲဆိုစီရင်နာမပါလာရဲ့အဲစီရင်နာမပါလာရဲ့နောက်တခါဥပဒေနည်းဥပဒေကိုတိတိကျကျနဲ့အတက်ကနေဟိုကြားချက်အတိုင်းပြီးတော့လည်းမလုပ်တာရဲ့စီရောအရေးယူမှုမရှိတာရဲ့ကျေးဇူးပါနော်ဆရာအခုလိုဖြစ်ကြပေးရရှင်ဒါကတော့တင်းဆက်ခံလေယာဉ်မြေပြဿနာတွေကိစ္စနဲ့ပတ်သက်လို့ RFA သတင်းတော်မတိဝီမင်းစင်ဆက်သွယ်မေးမြန်းခဲ့တာပါရှင်။ကဲမဲ့ရေခုတော့ထိုင်းနိုင်ငံကမြန်မာရွှေပြောင်းအလို့သမားအရေးသတင်းပေးပို့ချက်ကိုလည်းကျွန်တော်တို့တစ်ဆက်တည်းထုတ်လွှင့်ရအောင်ပါနော်။ဟုတ်ကဲ့ပါ။ထိုင်းနိုင်ငံမှာလက်ရှိကြုံတွေ့နေကြရတဲ့ရွှေပြောင်းအလို့သမားတွေရဲ့အခက်အခဲတွေနဲ့သူတို့ရဲ့အခွင့်အရေးတွေပြေဝရရှိဖို့ဆိုပြီးဒီနေ့ကြရောက်တဲ့ပြည်ပဆိုင်ရာရွှေပြောင်းအလို့သမားနေ့မှာထိုင်းနိုင်ငံချင်းမိုင်ကရွှေပြောင်းအလို့သမားတွေခရိုင်ရုံးကိုလမ်းလျှောက်ချီတက်ပြီးတော့အချက်14ချက်ပါတဲ့တောင်းဆိုစာတွေကိုတွားပြီးတော့ပေးအပ်ခဲ့ကြပါတယ်။ဒီကြောင့်တော့ RFA သတင်းတော်ဦးအောင်မူမြင့်ကအခုလိုသတင်းပေးပို့ထားပါတယ်ရှင်။ထိုင်းနိုင်ငံချင်းမိုင်ခရိုင်အတွင်းကမြန်မာရွှေပြောင်းအလို့သမားတွေနဲ့ထိုင်းနိုင်ငံမြောက်ပိုင်းကထိုင်းအလို့သမားသမဂ္ဂအဖွဲ့တွေပူးပေါင်းပြီးဒီကနေ့မနေ့စင်နာရီကချင်းမိုင်ခရိုင်ရုံးမှာရှိတဲ့အလို့သမားဝန်ကြီးဌာနကိုတောင်းဆိုစာတွေပေးအပ်ခဲ့တာနဲ့ပတ်သက်လို့ဥဆောင်ပါဝင်သူတဦးဖြစ်တဲ့ Mac Foundation ဖွဲ့ကမမိုင်က RFA ကိုအခုလိုပြောဆိုပါတယ်။
တောင်ဆိုချက်တွေစုစုပေါင်းအကုန်လုံးကတော့14ချက်ရှိတယ်။ဒါပေမဲ့အဓိကအရေးကြီးတဲ့အချက်တွေကတော့ဒီရွှေပြောင်းအလုတ္တမားတွေရဲ့နေစားလုပ်အားခအဲထိုင်းအစိုးရသတ်မှတ်စံနှုန်းအတိုင်းပေါ်ဒန်းတူညီမျှရရှိဖို့အသက်60ပြည့်တဲ့ဒီအလုတ်လုပ်ခွင့်ရဖို့ပြီးတော့မှအဲ့လိုအသက်ကြီးသွားတဲ့သူတွေအတွက်လည်းဒီစက်မှတ်ရေးဝန်ဆောင်ကတ်တွေထိုင်းအလုတ္တမားတွေနည်းတူဝယ်လို့ရအောင်နောက်တစ်ချက်ကကျတော့ရွှေပြောင်းအလုတ္တမားတွေရဲ့ဒီ passport ကိစ္စအလုတ္တမားကတ်တွေကိစ္စနဲ့ပတ်သက်ပြီးတော့မှခဏခဏဥပဒေအပြောင်းအလဲတွေရှိတဲ့အခါမှာပေါ့နော်ဒီအလုတ္တမားတွေကသူတို့လှုပ်လို့ရတဲ့လှုပ်အားခတွေနဲ့ဒီ passport လုပ်ငန်းစဉ်တွေပြီးတော့မှအလုတ္တမားကတ်တွေစက်မှတ်ရေးကတ်တွေအစ်စ်ပြန်လှုပ်ရတယ်ဆိုတော့အဲ့ဒီအကုန်ကျစရိတ်တွေတက်တာဖို့နဲ့ပြီးတော့မှကွဲစားစနစ်တွေညော့နေသွားဖို့အဲ့ဒါကိုဒီထိုင်းအစိုးရအပြင်မြန်မာအစိုးရပါနိုင်ငံစလုံးနဲ့တာဝန်ယူပြီးမှဒီရွှေပြောင်းအလုတ္တမားတွေအရေးလှုပ်ဆောင်ပေးဖို့အပြည်ပြည်ဆိုင်ရာရွှေပြောင်းအလုတ္တမားများနေ့မှာလာရောက်ပြီးတော့မှတောင်းဆိုရခြင်းဖြစ်ပါတယ်အခုလိုတောင်းဆိုနိုင်ဖို့အတွက်လက်ရှိရွှေပြောင်းအလုတ္တမားတွေကြုံတွေ့ရင်ဆိုင်နေကြရတဲ့အခက်အခဲအခြေအနေတွေနဲ့ပတ်သက်ပြီးဒီဇင်ဘာလ18ရက်နေ့ကရှမ်းပိုင်းတက္ကသိုလ်မှာရှိတဲ့ UNICEF အစည်းအဝေးခန်းမမှာမြန်မာရွှေပြောင်းအလုတ္တမားတွေနဲ့ထိုင်းအလုတ္တမားအဖွဲ့တွေအပါအဝင်အလုတ္တမားအခွင့်အရေးဆောင်ရွက်နေသူတွေပူးပေါင်းပြီးဆွေးနွေးအပြေရှာမှုတွေလုပ်ခဲ့ကြတယ်လို့သိရပါတယ်တောင်ဆိုချက်တွေထဲမှာတော့လက်ရှိရွှေပြောင်းအလုတ္တမားတွေအခက်အခဲကြုံတွေ့နေကြရတဲ့အလုတ္တမားလက်မှတ်မှတ်ပုံတင်မှုလုပ်ထုံးလုပ်နည်းရှင်းလင်းလွယ်ကူဖို့ကိစ္စ၊ကုန်ကျစရိတ်နည်းပါးအောင်ပြုလုပ်ပေးဖို့ကိစ္စ၊အလုတ္တမားအားလုံးကိုအလုတ္တမားအခွင့်အရေးကာကွယ်ရေးဥပဒေနဲ့ကာကွယ်မှုပေးဖို့ကိစ္စ၊လုပ်ငန်းမျိုးစုံမှာအလုတ်လုပ်ကိုင်ခွင့်ပြုဖို့ကိစ္စနဲ့လုပ်ငန်းစဉ်တိုင်းမှာကြားပွဲစားတွေကြောင့်ကုန်ကျနေရတဲ့ငွေကြေးကုန်ကျမှုပပျောက်အောင်စီစဉ်ပေးဖို့ကိစ္စတွေလည်းပါဝင်တယ်လို့သိရပါတယ်ရှမ်းပြည်နယ်ကနေပြီးရှမ်းပိုင်းမြို့မှာအယောင်းဝယ်လှုပ်လှုပ်ကြနေတဲ့နမ်မွေဟောင်ကတော့ဒီကနေ့လှုပ်ရှားမှုမှာပူပေါင်းပါဝင်ရတာဟာမြန်မာရွှေပြောင်းအလုပ်သမားတွေဗီဇာသက်တမ်းတိုးရာမှာအဆင်မပြေမှုတွေရှိနေတဲ့အတွက်အခုလိုရွှေပြောင်းအလုပ်သမားတွေနဲ့အတူလာရောက်တောင်းဆိုရတာလို့သူကြုံတွေ့နေရတာကိုအခုလိုပြောပါတယ်အခုဗီဇာတွေတောင်းတဲ့အတွက်အခက်အခဲကြုံနေတဲ့လူတွေအများကြီးပေါ့နော်အဲဒီမှာကိုယ့်ရဲ့တိုင်းရင်းသားတွေကများနေရဆိုတော့ကုညီနိုင်တယ်လို့ပါဝင်ကုညီချင်တဲ့အကြောင်းလည်းပေါ့အခုကဗီဇာမှာသူတို့ကတစ်နှစ်ကိုအယောက်50ပဲပေးပဲဒါပေမဲ့ကိုယ့်ရဲ့တိုင်းရင်းသားတွေတွားတော့နေရဝဲရရချာနေလာတဲ့လူတွေကလည်းအခက်အခဲဖြစ်နေတယ်ဆိုတော့တစ်နှစ်လည်းမပြီးတစ်ရက်လည်းမပြီးနှစ်ရက်လည်းမပြီးဆိုအတော့အပြန်အခက်အခဲတွေ့တဲ့ကြောင့်အဲ့ခွင့်ရရချင်တယ်ဆိုပြီးတော့လာတောင်းဆိုဒီကနေ့ရှစ်ပြောင်းလို့သမားတွေရဲ့တောင်းဆိုချက်တွေကိုတော့ရှင်းမှန်ခင်ရအလုပ်သမားရေးရာဝန်ကြီးကလက်ခံရယူခဲ့ပြီးတောင်းဆိုမှုတွေကိုအထက်ကိုဆက်တင်ပြပြီးညှိနှိုင်းဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ရှစ်ပြောင်းလို့သမားတွေရဲ့အခက်အခဲပြဿနာတွေကိုအရှင်မီးလာရောက်ပြောဆိုတိုင်ကြားနိုင်ပြီးတက်နေသမျှကူညီဖြည့်ချင်းသွားမယ်ဆိုတဲ့အကြောင်းပြောဆိုခဲ့ပါတယ်ခင်ဗျာဒါတော့ထိုင်းနိုင်ငံချင်းမိုင်မျိုးကမြန်မာရွှေပြောင်းလို့သမားတွေသူတို့ရဲ့ဒီလုပ်သမားအခွင့်အရေးတွေပါဝင်တဲ့အချက်14ချက်ကိုချင်းမိုင်ခရိုင်ရုံးကိုတွားရောက်တောင်းဆိုပေးအပ်ခဲ့တာနဲ့ပတ်သက်ပြီး RFA တင်းတပ်ဦးအောင်မိုးမြင့်တင်ပြပို့သွားတာပါရှင်။ RFA မြန်မာပိုင်းစီစဉ်လေးကိုဆက်လက်တက်လွှင့်ပေးနေပါတယ်ရှင်။မကြာခင်မှာတော့ဘက်စင်စီစဉ်လေးကိုနားဆင်ရမှာပါ။အခုတော့တင်ဒုတိယပိုင်းစီစဉ်ဖက်ဆက်ပါမယ်ရှင်။ဂျပန်အုံနောက်ရောင်ယောဂကာကွယ်ဆေးကိုပြည်သူလူထုအခြေပြုအနေနဲ့ဒီဇင်ဘာလ17ရက်နေ့ကစပြီးရက်ွက်နဲ့ကျေးရွာတွေမှာထိုးနှံပေးနေတာကိုမနေ့ကအထိ89ရာခိုင်နှုန်းလောက်အထိထိုးနှံပေးပြီးပြီလို့ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့ဒုတိယညွှန်ကြားမှုဒေါက်တာအောင်ကျော်မိုးကပြောပါရယ်လက်ရှိအချိန်ထိကလေးငယ်3000ကျော်လောက်ကိုဆေးထိုးပေးပြီဖြစ်ပြီးတော့နောက်ပိုင်းမှာတော့သခိုင်းဘက်ကကလေးတူတည်ဆုံးခဲ့ပေမယ့်ဒီကာကွယ်ဆေးကြောင့်မဟုတ်ဘူးလို့ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့ဒုတိယညွှန်ကြားမှုဒေါက်တာအောင်ကျော်မိုးကပြောပါရယ်ရှင်ပဲနေရာတိရတော့ကျွန်တော်တို့ကတော့89ရာခိုင်နှုန်းတော့ရပြီပေါ့လေဒါပေမဲ့တချို့ဝေးတဲ့ဒေသနေရာတော့ကျွန်တော်တို့ကမရသေးဘူးပေါ့89ရာခိုင်3000ကျော်လောက်တော့ရှိမှာပေါ့ဒီလူတွေချေပြူမှာတော့ကျွန်တော်တို့ကတော့ပြည်ပြန့်တန်နဲ့တည်ဆုံနေတယ်ပါကျွန်တော်မရှိဘူးလောလောဆယ်တော့သခိုင်းတိုင်းအရာတော်မြို့နေရာကလေးတယောက်ကတော့တာဝန်စီးထိုးပြီးတော့နောက်တည့်လောက်မှသုံးရတာပေါ့လေသုံးတော့ပြန်ကြည့်တဲ့အခါသူကကာကွယ်ဆေးနဲ့မသက်ဆိုင်ပဲနဲ့အပိုင်နဲ့ဥလန်းချောင်းရောင်ပြီးတော့လေတာပိုးတစ်ခုဝင်ပြီးတော့ဒါသုံးရတဲ့သဘောရှိတယ်ဒီဇင်ဘာလ17ရက်နေ့ကနေ20ရက်နေ့အထိရက်ွက်နဲ့ကျွရရဲ့အတွင်းမှာအသက်9နှစ်ကနေ9နှစ်အရွယ်ကလေးတွေအပြင်ကြောင်းမနေသေးတဲ့ကလေးငယ်တွေနဲ့ကြောင်းမနေသေးတဲ့ကလေးငယ်တွေနဲ့အတူကြောင်းနေမှာဆေးမထိုးရသေးတဲ့ကလေးငယ်တွေကိုကာကွယ်ဆေးလိုက်ပြီးတော့ထိုးပေးနေတာဖြစ်ပါတယ်။ကြောင်းချေပြုအနေနဲ့ပြီးခဲ့တဲ့နိုဝင်ဘာလ15ရက်နေ့ကနေ23ရက်နေ့အထိကလေးငယ်8.6တန်းလောက်ကိုကာကွယ်ဆေးထိုးပေးခဲ့ပြီးဖြစ်တဲ့အတွက်အခုဆိုရင်ကလေးပေါင်း12တန်းကျော်လောက်ကိုလည်းဆေးထိုးပေးပြီးပြီဖြစ်ပါတယ်။အကြောင်းချေပြုဆေးထိုးပေးစဉ်ကတော့ဆေးထိုးပြီးတဲ့နောက်ပိုင်းကလေးငယ်အားဦးဆုံးရှုံးမှုတည်ဆုံးမှုရှိခဲ့ပေမဲ့စုံစမ်းစစ်ဆေးမှုတွေပြုလုပ်ရမှာကာကွယ်ဆေးကြောင့်တည်ဆုံးတာမဟုတ်ဘူးလို့လည်းဒေါက်တာအောင်ကျော်မိုးကပြောပါရယ်။အဲ့ဒီနောက်ပိုင်းကာကွယ်ဆေးထိုးပေးတဲ့စုရက်တွေမှာကလေးတွေကိုလုံးဝဆေးမထိုးသင့်တဲ့သူတွေရဲ့အခြေအနေတွေကြောင့်ရက်စဆိုင်လက်ရတာမျိုးကြုံခဲ့ရပြီးတော့ထိုးပေးမဲ့ကလေးတွေအခြေအနေကိုအများပြည်သူသိအောင်ဗနိုင်းတွေနဲ့လည်းချိန်ဆွဲပြီးတော့လှုံ့ဆော်ရပါရယ်။
จะเป็นอุณหภูมิยังกักไว้ที่ห้าสิบทบีเลบะจะมาโยกากูสับโยกากูในนาเล็บเช่นไปเช่นที่ดึงกูอาร์ฟิตเรนเอามาตีวีเมซี่ไปปูรับบ้างเกย์เว็บยี่มาคำสั่งด้วยรู้เห็นจารีบอบยุ่งมุ่งหูเลยฮะลุงโยรองตัดเพียงมุ่งยาวเดลูที่อายุจะคู่กับส่งเพียงแค่เมซี่ส่วนตู้นี้เนี่ยอ้อมมาไม่ฮู้ผู้ลูกกูรับตั้งกับลูกคนยาชิเสียคุ้มเสียงอ่ะพีพีซียุ่งยันตั้งจามีเงินเงินที่คุ้มมาเปลี่ยนใจไปเลยเดชาเตียนจ้าสิสันทาในปงเซนเน่รู้เห็นจารีอุตักแค่แค่รับที่ดีอันนี้สิสิเยเรียดแต่เอาปูวีอาศัยตามยี่ผู้ยี่มาจองกางจองจองเส้นสุจิโอตู่ใจตรงแก่เลยโลเลสิ่งคุ้มเสียงอับเยาว์วันเลยยี่มาสิเจียในในมือเรโกลุงโยสุชินเลยพยาจันเชียงลุงมูนาพีคุ้มเสียงอับเยาว์สุเกบีลุงโยตรงตัดเชียงมูโลตั้มในโบลู่เชตุยฮาพาเลยโลเลมีกงทุกเกบุบาร์เลยจีเหตุบาดายสิบวันเส้นวันลุดูดีฮะบังกลาเทศในเงินเดิมมาตุกัดเดสกันจีจีเรติสาวบีเดมานในเงินกูจะแข่งในบีบอดาบาดาพงศ์นี้เจ้าในพยาเสรีเรโกอูตีจะแข่งในเนลุเลเซียคุเซงาบีบีซีในมีเงินเดิมมาเปียสุดตัววาเลชินอินเดียในเงินอาการมีมามิตาสุเวสต์ตัวยาวบาร์เรเดมานในเงินเอารู้เห็นจามิตาสุตงสุโกจีจงเพียแข่งเส้นเนียกันในเกบิโรทงในเงินเรลุอินเดียอนาวัยมีการเปียวบาร์เรအဲ့ဒီမိသားစုဝင်တွေကိုလူပုံကူးတဲ့ agency တွေကဘင်္ဂလားဒေ့ရှ်နိုင်ငံဒုက္ခသည်စခန်းတွေကခေါ်လာတာဖြစ်ပါတယ်။သူတို့ကိုအလုရှာပေးမယ်လို့ကတိပေးပြီးခေါ်လာတာဖြစ်ပေမဲ့တကယ်တမ်းမှာတော့အလုချိန်အရှည်ကြီးလို့ရပြီးလှုပ်အားကဒုက္ခလုံးဝမရတဲ့အလုသမားအရေးဒုက္ခလုံးဝမရခဲ့ဘူးလို့အလုသမားရေးဆောင်ရွက်နေသူတယောက်ကပြောပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းကဒုက္ခသည်စခန်းတွေမှာလူပုံကူးမှုထွန်းကားရနေရာတွေဖြစ်ပြီးဒီလပိုင်းအတွင်းမြန်မာနိုင်ငံကထွက်ခွာသွားသူအများအပြားရှိတာကြောင့်အဲ့ဒီကလူတွေအတွက်လူကုန်ကူးခံရမယ့်အန်ဒီဟာပို့ပြီးတော့မြန်မာလာနေပါတယ်။အလုရှင်တွေကအေဂျင့်တွေကိုပတ်စံပေးပြီးတော့အဲ့ဒီပတ်စံဟာလည်းအလုသမားတွေစီကိုမရောက်သွားပါဘူး။သူတို့တွေဟာအိန္ဒိယမှာသူတို့အတွက်အလုရမယ်လုံခြုံမှုရှိရခြင်းပြီးတော့ရောက်လာကြတာလည်းဖြစ်ပါတယ်။ဒါပေမဲ့သူတို့ဟာ plastic တဲတွေမှာနေရပြီးသူတို့လက်ထဲကိုဘယ်တော့မှရောက်မလာတဲ့သူတို့ရဲ့လုံအားကားနဲ့ပင်းငှားကားတွေကိုနှုတ်ယူထားပြီးဖြစ်တယ်လို့လည်းအလုသမားရေးရာပညာရေးအမျိုးသားလှုပ်ရှားမှုကော်မတီရဲ့ခေါင်းဆောင်နီရာမော်ရိုဂိုရာနာကလည်းပြောပါတယ်။ဒီကနေ့ဆယ်နှစ်အတွင်းမြန်မာနိုင်ငံအတွင်းကရိုဟင်ဂျာမွတ်စလင်4000လောက်ဟာအိန္ဒိယနိုင်ငံထဲကိုဝင်ရောက်နေတာဖြစ်ပါတယ်။ကမ္ဘာကျော်တက်မဟာအစဦးရှိတဲ့အဂရာမြို့မှာတဖြည်းဖြည်းလူဦးရေထူထပ်လာပြီးဘသူကဒေသခံဖြစ်ပြီးတော့ဘသူကဒုက္ခသည်ဖြစ်တယ်လဲဆိုတာပိုးပြီးခွဲခြားဖို့ခက်လာနေတယ်လို့လည်းအနာပိုင်တွေကပြောပါတယ်ရှင်။ဖိလစ်ပိုင်နိုင်ငံအလဲပိုင်းကတိုက်ဖုန်းမုန်တိုင်းတန်ခံထားရတဲ့ဒေသမှာစစ်တပ်ကကူညီနေတာကိုမော်ဝါဒီတပုံတွေကဝင်တိုက်တယ်လို့စစ်တပ်နဲ့သဘောဝဗီဒန်ကယ်ဆယ်ရေးအရာရှိတွေကဒီကနေ့ပြောလိုက်ပါတယ်။ကင်တက်အမည်ရှိတဲ့တိုက်ဖုန်းမုန်တိုင်းကြောင့်32ယောက်သေဆုံးပြီး46ယောက်ပျောက်ဆုံးနေပါတယ်။အဲ့ဒီဒေတာကိုကယ်ဆယ်ရေးပစ္စည်းတွေတဲသွားတဲ့စစ်တပ်ကရင်နှန်းကိုပြည်သူ့တပ်မတော်တင်းလို့အမည်ရတဲ့ New People's Army ကအဖွဲ့ဝင်50လောက်ကတိုက်ခိုက်လို့စစ်သား2ယောက်ဒဏ်ရာရသွားတယ်လို့တပ်ရဲ့ပြောခွင့်ရသူဗိုလ်မှူးကြီး Attack RIP လို့ကပြောပါတယ်။ဒီဆက်ဆွဲချက်နဲ့ပတ်သက်လို့ NPA အဖွဲ့ကို Writers တင်းဌာနကဆက်သွယ်ဖို့ကြိုးစားပေမဲ့ပြည့်စစ်နဲ့ဆက်တဲ့ရေးတွေပြက်နေသေးလို့အဆက်အသွယ်မရဘူးလို့ဆိုပါတယ်။အဲ့ဒီဒေတာဟာတဘာဝတရားစာတကြော်ဝါတဲ့ကြီးလက်ဒေတာလည်းဖြစ်ပါတယ်။အဲ့ဒီမှာမော်စီတုံးဝါဒီအင်အားစု 3,000 လောက်ရှိပြီးဖိလစ်ပိုင်အစိုးရကိုပျောက်ကြားစစ်နဲ့တော်လန်နေတာအနှစ်50နီးပါးလဲရှိနေပါပြီ။အဲ့ဒီနှစ်တွေအတွင်းတိတ်ဆုံးသူက 4,000 ကျော်ရှိပြီလို့လည်းသိရပါတယ်။ဖိလစ်ပိုင်အစိုးရဟာနိုင်ငံရဲ့အလဲပိုင်းမှာမော်ဝါဒီလက်ဝဲတပုံတွေနဲ့ရင်ဆိုင်ရပြီးတောင်ပိုင်းမှာတော့အစ္စလာမ်တပုံတွေနဲ့ရင်ဆိုင်နေရပါတယ်ရှင်အမျိုးသားချင်းပြောပါကြတဲ့လင်တူချစ်တူ၁၀ယောက်ကိုအင်ဒိုနီးရှားတရားရုံးကထောင်ဒဏ်2နှစ်စီစီရင်လိုက်ပြီးငွေဒဏ်အဖြစ်အမေရိကန်ဒေါ်လာ 83,800 ချမှတ်လိုက်ပါတယ်ဂျကာတာမြို့ကအစအုပ်တစ်ခုမှာဖွင့်ထားတဲ့အာကစားကန်းနဲ့ရင်းနှွေးငွေလုံခန်းမှာပျော်ပါနေကြတဲ့အမျိုးသား140ကိုရဲကဝင်ရောက်ပြီးတော့ဖမ်းဆီးခဲ့တာဖြစ်ပါတယ်အဲ့ဒီလူတွေကတော်တော်များများကိုပြန်လွှတ်ပေးခဲ့ပြီးအခုကျန်တဲ့10ယောက်ကိုတော့2008ခုနှစ်ကအတီးပြုတ်ပြတ်ထန်းထားတဲ့အများပြည်သူရှေ့လင်ပိုင်းဆိုင်ရာမဖွဲမရာပြုတ်မှုစန့်ကျင်ရေးဥပဒေချိုးဖောက်မှုမြောက်တယ်လို့တရားရုံးကဆုံးဖြတ်ပြီးတော့စီရင်လိုက်တာဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံမှာအယူသီးတဲ့အာချီပြည်နယ်ကလွဲလို့ကျန်တဲ့နေရာအလုံးမှာလင်တူဆက်ဆံတာကိုတရားဝင်လက်ခံထားပါတယ်။ဒါပေမဲ့သူတို့ကို2008ဥပဒေနဲ့ရဲကတရားစွဲထားတာဖြစ်ပါတယ်။ဒီလောက်ရဟာလင်တူချစ်သူအမျိုးသားတွေရဲ့အခွင့်အရေးကိုချိုးဖောက်တာဖြစ်တယ်။သူတို့ကဘသူတွေကဘသူကိုမှဒုက္ခပေးတာမဟုတ်ဘူးလို့မဟုတ်တဲ့အတွက်ရာဇဝတ်မဟုတ်ရာဇဝတ်မှုတစ်ခုမဟုတ်ဘူးလို့ HW လို့အခွင့်အရေးစောင့်ကြည့်အဖွဲ့ရဲ့ဂျကာတာဆိုင်ရာသုတေသီကတော့ပြောပါတယ်ရှင်ဖိလစ်ပိုင်နိုင်ငံအရှေ့ပိုင်းမှာမုန်တိုင်းအပြီးမြေပြိုမှုတွေကြောင့်ပျောက်ဆုံးနေသူ30ကျော်ကိုဆက်လက်ရှာဖွေနေဆဲဖြစ်ပါတယ်ပြီးခဲ့တဲ့တရင်ဘက်ကုန်ပိုက်ကတိုက်ခတ်သွားတဲ့ကိုက်တက်တိုက်ဖုံးလေမုန်တိုင်းကြောင့်အခုလိုမြေပြိုမှုတွေဖြစ်ပွားခဲ့တာပါအဲ့ဒီမုန်တိုင်းကြောင့်လူ28ဦးထက်မနည်းသေဆုံးခဲ့ရပါတယ်
ยี่ปีผู้จ้างเปล่าส่งนี่ได้ดูตรงใจเจ้าก็ชวนน้องพงน้องนี่ได้ตั้งใจจะเช่ามายี่ทุ่งเสด็จตรงที่พี่ชาวพื้นนี่ได้ลูกอาณาบริเวณพี่บ้านเลยแต่พี่แม่เปล่าส่งนี่ได้ดูดีฮะแต่เช่นเลี้ยมชีในนอบุลูกแกจะยึดฐานะยาสีดูอะไรพี่บ้านเลยลูกยี่ตั้งใจตั้งใจนี่ไทยเนี่ยรีดตามมามองหน้าเจ้าเล่นเป็นเสด็จยี่รีแกจะมีรีแต่ตอนนี้เสร็จแล้วพี่บ้านเลยใช่ยินดีนะแกมาวันนี้สิจะพงยากวัดคู่มั่วใจคู่มามันเลยก็จริงเนี่ยมีหลังหูพี่ป้าแกราจาวลูสันน่ะอุติส่งแกเลยลูอาณาบริเวณพี่ป้าเลยมันเนี่ยอายุเด็กชายมามีหลังหูพี่ป้าแกราพี่ปีรอไอ้พี่นี่เลยใส่เอลูตมาสันน่ะอุติส่งแกไปลูเลี้ยงก็เลยเดินยาเรียกแกเดลูสาวอุปโยมจ้าแกสักการะเอลูมาไปมีนี่เลยตุ๊ดชูโก้แกเดินนั่งแกเลยลูเลี้ยงยาชีวิกาพี่ป้าเลยมีหลังหูพี่ป้าแกเลยจ้าวยังกูสั่งเลยพอทุกสิ่งนี่เจเลยพี่ป้าเลยมองไปโยมมาสาวอุปโยจ้ามุริฮะส่วนนั้นเสพเดมาลาจ้ามูยาดีกาลาจวนมาขณะลูกพี่บ้านเลยชิวาเลยพี่แกเลยโอโกลาจวงอาเลยเยอะแต่จ้ามูสต์ได้ยาดองอันเป็นสาวอุตคูปอยู่เลยแกเราจ้าลูกคนนั้นอุตส่งแกมาเลยใช่เจ้าเรื่องเนี่ยนั่งกันกันน้องสงยาตินุ่ยกูจิมพี่แกเราว่าใช่อาร์ฟิมีมาวันสิ้นเดือนกูเสร็จแต่ไม่เป็นไรใช่แกไม่ยี่คือว่าจะมาลูกเบสิงแกนารีเลสโรลันส่งอาจารย์บอกสิ้นกูทุ่งเรียเอามาเนาะโอเคปะท่องท่าแก่เลยไม่บงแมนติงนี่มารอเมียปีดูเอ็นดีเอ็มพีเอลสนิทจะเพชรชาปีโบกาปีดูวินจีตาวินบอเลยเตยเสกุสเล่นาเซนยาบาเลชินพระชินุยสักการีจิ้งจ่าละโอ้ชกุมาอุเมสักการสุรากาสักการีเมาเนก้าวเปลี่ยวราหุบาบุสักเวรีจาวยัยทาร์ยุกชินสักการุเปลี่ยวราเอรีสักสักการีมาลีเดพกะยีตาบีเดพกะชงมีสุบาร์โอชงลุทวีจารเมสุบาร์โออเมชงเนจ้ากาบุทวีเมปีกินเดพกะอูอากังเกดีราหูน้ำไม้ทองดีน้ำไม้ทองน้ำมิวบ่เอราบีตัวบุมาบ่มาด้วยบูดีบูสูยน้อเชื่อเว้ยเว้ยงี้มันนี่ด้วยมันนี่จีมันนี่เนี่ยจำมันดูสุยาจีพี่กูได้จีสิชงน้ำมารีท่องท่าเกเรมันดังบงดังอคูที่ขันยารุจำบุมาบ่โฮเชื่อตัวปวิดนี่สุยาจีรีเลทักก์ชี้เกเรยารุดคู่มาพี่เกะมาสิงเกะลีมายังสันติตัวละมีร่างด้วยวันเนี่ยวันจีท่านารีท่านารีมามันท่องตัวละเอริมีร่างด้วยวันสุรารีจีไลเป้เพื่อสิเบนิอาก็ยาวลาดเลยสไลกูลงอ่ะยังอาณาชินจีรีลุยงนอรีเงยมวยฉันบอกดีไก่เอราจีรีก็ฮอรีปีดูสุยาสุราจีกูตีเกยินเนก็ติสารว่าขันลิเมียเอาไม่ด่ะเอราจีรีก็ตัวดับปันรีบารีพี่นี่เรสุยนอตมิวปอนะเป้ในงานยี่ปัตย์ยี่โอซากูมามาขามูปีดูยี่โอซากูเป็นนักขามีปีดูยี่ชิรันเตมีปีดูยี่เจ็ดเตมยาวทาร์เรสุยาจีดารีงรุยเอชิดเกยเอกลูอมิดะซึนซาดะกะรอตารุขอปิไลมาบ่อะคูเพียงจาจาเนียะเดตะเรงะมะก้าวเยฉะมะก้าววุนจีรี่ขะมะเลวุนจีดาซูเรตะชู่วุนจีรี่กะอะเมียรันจีรี่เยมะเน่เมะเลเกจี้เนียะราเดเมียรันจีรี่กะวุนจีตะชู่กูเมะเลปะจินไนปะเนจาราเดดีอะจ้องยอกตอลั้นซงบอรารีกะชิ่นเนดารอปี้ตุวุนจีรี่ตาวนชิตวาบีเดตุหาตุอะเมียดันดันมะดันดันวุนจีกะวุนจีวุนจีกะอะเมียรันกูกูรู้ยามเมาไหนเนี่ยนายอะไรท่องท่าเกเรไม่บุ๋มมาตีนี่มาโรอเมียปีดูอันเดียบพี่เอาสนิทจ้าเพชรพี่ผู้ดาวงะปีดูวันจีดาวงบ่เลยกูดาวงกูมาอยู่ในลูกาโรเมียมันเล็ดเทวคุยดีเวทีปีตัวเลยจีนี่ยุ่งบ่เลยลิชมพี่มาท่องท่าเกเรไม่หนุ่ยบุ๋มหนุ่ยอะดารีมาก้าดีบุ๋มเลยมาพี่ยิงลิมาเบกูเนี่ยมาเกี่ยมมาเกี่ยจ้าหนุ่ยกูเนี่ยสับพี่แค่บุ๋มลิริมยาอาจารย์ปัญเจ็ดยามปัญเจ็ดทับไปแม่อาจารย์ยังอ่ะยุยอาจารย์เราหอบผู้บ่กุลีกุมาเกรงกิจอาจารย์เนี่ยพระเจ้าเอกลุเปียวตรงสุดอ่ะเปียวได้ลูกเปียวจีบเอาตัวกูลูกูเนี่ยไม่เกี่ยมไม่เกี่ยงเจ้าลูดาพิษะเอริลูมาเย่เช่นสีรามสีราเย่กูไม่จีรอบูเลยแท้กูตัวเสียไม่รู้รอบูเลยมิงาหุทานาตัวยังจะลูกท่ามิงาหุทานามาเป็นยาเสียนตัวลูกอเมริมายดุยมายดุยตัวทำไรดามยาท่านารีส่งเด็กาเสียลูเลยนับปีตรุษท่านารียิ้มหันจะดูเลยปีไล่ตมาเสียนตองกงดีเป็นลูกปีกุนเสียงกงดูฮะล่ะจีโชมีรี
งาซาจีชูซำชาวไลเดกุโรมยักกะยงเตยงเพื่อจีดูคือยาวบาบีเดตุกะตามาฮุดิปัติมาไม่ติดอ่ะมาตัดดาดีรออเลลุจาบลาสูยองตองตองงี้ติดติดพิเดฮากะพิไม่ยอมมึงเงี้ยเว้นปีเลวไหลเปลี่ยวไหลปลาสูมาพี่อเลวเมนาจีเมนมีจีรีพี่เพ่เพ่กะจีจีเพ่ดองกะจีจีโตโยโย่ตาตาวันนั้นปีบีตาตาริขมยาสิเล่ไม่อิมตาโยกะริกูยาลุแต่ชาติชาวันนั้นวีไม่อิมตาโยกะยาบีสูมาโตเพ่กะลาเอริยงเอริอพเวจีกะสุยะยันเดียมาปูมาเล็บปั้นไหนมรุงสุยะยันเดียจีปูมาไม่เล็บปั้นมาโตชงปีรีลุยาสันต์ตลงตัวเลยปีบีโปท่าจาวจำไปบาร์เอลุสูเอกลุสิธนาชีท่าปีโรคุสุยะจีด้วยมวยปีเกเรเทมาบาร์เอยงจูจีเดียวจำเปลี่ยวไหลอเมนายงานด้วยโยคุสุยะจีด้วยโยน่าลุลุเปลี่ยวอเมเปลี่ยวได้เปลี่ยวมาเป็นดูเบว่าเบทานาเยลุมีมาตัดตัวบุญเนาะกลัวกลัวตุกัดเจียยะฐานาจีคุมายงจูจีโปโอ้ไม่บุญเลยลุปีกันนี่มาท่องท่าเกล้ารอหูฟูเลยปีบุมาได้ยินเช่นโซจิกระกันยงจูสุปีแต่ขันตนาขังเอร่าแค่ตากะเอรียงจูจีมาจะช้าช้าปีนี้ไอ้เช่นสิบเมตรตุยงจูลูกเดียฐานากะปีนี้เนี่ยปัตติลุโรนักการตลุ่มมาไม่ตีช้าละเอรีฐานาเนี่ยใช่เนี่ยปีนี้กูเงี้ยก็เลือดสิมวยซากะจีโร่เลือดที่มาจีเกะเอกลูฮาจีเอกลูฮาจีกะเอรีฐานาจีกูอู้ส่งปีอารอเมสุโรไกเป็นเนี่ยลูกจามรุงวันนี้เวทจะตัดลูซูยามลาเบมีมาโตซินโดเนคลาวลูซูยามลาเบแต่แกกูมาโตมาเดมามาโตมาเดถ้าบีเมตุขมียาโตชาบาร์เลกูยี่ฉันกูตีโรยุนจูตาสุเรเอริทานาเบกูเชื่ออุดามเล่บูเรนี่ปีโรจิมาเบสามยันยันยุนจูสีเรนคานอมูดเรลาซายิคารอกูทูโตมูดเรตุกาเลทาวมายตลุงเบปอนอจ้าจ้าเมียวินิยาปองกองกองยิตาลุคนนั้นจะบาสิโตเนี่ยเนี่ยเนี่ยแล้วในสิ่งที่มันได้วิจัยไปจนยิ่งใช้พัฒนาที่แสดงลักษณะเจมส์สิ่งของน่าสนใจอะไรบ้างโอเคบ้างคุณก็โน้ตที่จะไปยูทูบเนี่ยเด็ดดิกระเช้นใจน่าบาดาสิ่งของน่าเสียมาว่าตอนนี้เรามาสวยนมีมาสิ่งใดในกิจการใดบริพินีตอนนี้เนี่ยดูยิ่งน่ามีว่ากิจวิญญาณกูอันน่าไปเรื่อยๆชาพุยเอสตอนนี้เป็นกระเช้นปีนี้เสียตอนนี้กูเลยน่าเสียมาว่าเช่นตอนนี้ว่าจิมบานียังมุกยกคำจังงันนี้กบูกรายที่จิมบาคริสต์มาสตาร์เรวุกะอเมริกามุดมาชิดดัมเรอาร์เฟจิมพอนเซนกบูกราขับต่อคลุมลากาไอแต่นี้คริสต์ชินคิงคงชิสเนที่จิมบาชิมสัตปัลลังไอจิพอชิกาลมังทะชิกาเฟงเนเกรียนซัมโนทิดานาเรลักษณะมังเพโกเนเพนโนดินตามตุเนเพนาลุนาเรโลยาเดนกอนนาจิมพอมุดยาเซงไอพังซุมชิกาทิดานสนาเรคิดในความคุณราตาเพื่อท่าสิ่งพออมิชาปฏิเลงไงกูช่างล้มนาสกุลไงก็โลโวอมิชามีคุ้มตัวจัดปฏิเอเวนยูดีบีนู่ล้มเสร็จลำตัวดันเสร็จเอเวนยูดีบีโลโวปฏิก็จิงพอปฏิเลงไงกูป้องพอมลำนู่กุลเสียชะคีพีซีซีจิงพอปฏิป้องพอมกอมตีมันดังกูชะมันต้นงานนั้นตู้ที่จำบาชิมงาปฏิสุพงษ์ท่าป้องมันตัวดันไอ้ลำปฏิหนึ่งบ่สลังต่อคำเลซอนสุไนยาอันเดจะพงดาโกเตติชิชิกังคูโกอันเดกัมกโลซาวะอางูนาองบันดาโกเลโลอีเดอันเดปาติเลชาคโลจัดเอโกนออีทุกโกอันเดโตโกอายุชานีมุงกราคุนิดัดนาคุนนานาเดโกรางนีอายุมิวตุนคัดมาเอ็มโดอันเดียะป้องคมนะคนไทยต่างกันเดียดีชีชีโนะชีนายต่างกูจ้าโนกาวะกางาคุณะคุณทำไมโลโวปฏิโกจึงพมุงเอนิจนาไว้หมอจุพุยโซลกินวังแต่ถ้าสมุงเอลาชูกุนลงยองกินวังกรุดรัมทะชิมูชิมัดไงลำเสียด้วย
จึงพบว่าที่ป้องพงลำเพ็ญตุนาจึงคงชิมสัตจันยวยฉากโลนาเคนงาสเรศโลวบัติยะยานาสนตุลานันซากระชินเดมุกินกับปฏิเคดิปปฏินิพพ์สลังกุมกององคำก่อเนรจนสุเนพามีเรื่องอะไรอันเทวุนปองยุชานิกอมฉันลอยรูกาดามันฉันลอยเดนะกะกานิเทกะกานินั่นเลยปรานกว่าอันเทวุนสุดนางาราวะหิงข้องคุณิงนาระละตาป่วยแต่ก็ปองนั้นปองนั้นอันเทวุนปาติกบาลง่ายมีคนอาสาวารานะเลยเดชะงานะยุชากองไม่ได้แต่นำตัวงายังก็ปองผมนางกุญจาปาติเทอันเทวุนปองยุชากองไม่ได้มุงซาปินราก็ซับราวานเดมโยอันเทโกป้องนั่นป้องลายงูเพออันเทโกขับลายเดมโยยาคีเอสดีบีคีเอ็นซีดีนี่กราคุมีแต่งูก็จันวาริสตาท่าอันเทนี่ก็เดมไทยโชว์ดะเลมันไทยปลูว่านะเรงูนิ่งงูสุนยูคุเรจึงพอปฏินี่ก็เคนก็ชิมเรนิ่งก็นะป้องนามตูสกุลวาเซเรดิมไม่ดีมาเดเรเคนก็ชิมงาระดับเวงูเดพังก็นะปฏิลังไงชาป้องนามตูไปสกุลงายลำเร่มิจนาสตาร์ทเวงไงเคโออาทีเอทีมาช่วยพงรับตัวลุงเพ่เมียนสุยาเปียดานิโกติดเดมาชิลิคงอาชินีอาคังกตาอากจงชาชังเจ็บวาเซเร่ในเรื่องชังเจ็บไปท่าเปียดานิเทมุงโดมันดังกินวังมันดังล็อกสลังนิดุครามเรย์มังอาชิดรามอุ่งกุนเทชินีกางาเตเนชังเจ็บวาเซเร่ติดเดมาพรบเลียชินีกีนมุงโดยาวดีมุงดีกับปลานิริมลาลุเอมังคังเทเซงนาอันเจ้านั่นมันจะเขียวลงเพ่สาจะไปเรื่องมุ่งดอกยาดาดูว่าสุนัขเจริญด้วยอันเดสลวดอันซาคุณปอมุนาชนพงเขียวมะกาตราชานิงขับไปลำกลัวเพ่มุ่งด้วยเมียนาสุยาเถเขียวหุบพงดับเดือนมาจันไปได้จะวางไอเดนยานาสนเขียวทีทีมาเจอพงรับตัวลงช่างเจ็บไปมีนปลุกไหวเลยรัมมานิเพ่มุ่งมุสาสุนซาชิงกิมงาสันงาซานิงปอดพาจีสินยังไงนอช่องจงอ่ะจิคุลังวุนาจงยูเปเปติจิมาชินะคงอาชินีมิจนาน้องนังเอกละวาสเรนอช่องก็รัมมานิเพตินิงนี้อังกฤษไหนก็มูมุสานิงบัวนิงลาผาจิเทกกาผาจินิเพสินยังไงไรน่ะแต่นิงจงลงไล่จงมาคุณสิเรนอช่องอามิชาติงใครจงพอไวโยชตาลังเพจงอัตเรตาสรานุมกุมบาเรนูเนจอนสุนัยอันเดนได้จงเพื่อพบว่าช่วยกว่าอีนได้สังเกตสุนกะไงยังก็อันเดตัวไม่กันก็ไอจงลงนาอโคอังลู่เอรัมมานิคุณนาโออันเดนีอโคอังลู่เอจวนอันเดนาบูกากระตากินยาก็มาแล้วก็ชิงกันเดไอจงลู่ลุงไงนี่ไก่นกไงฉันได้เป็ดแล้วอันเดละมามีก็กลัวยาไรงูเป็ดแล้วไงว่ามวยบ้านนั้นแล้วไงไปเรื่องก็ไม่กันขันเดจงนี่ฟาลุงกะไงฮับบุษันไงยังไงอังกฤษลู่เออีอังกฤษเจออีได้จู่จู่สันเลยอีเรื่องก็อันเดอังกฤษมาพุ่งจัดยาลู่ไอจงเรื่องเช่แล้วก็นามานีชิงการจะแอบไปดูมาตุนะขอข้างในเกาหลีนะเรื่องนะมีแต่ไปเลยนะลู่ซื่อนี่จอมแม่ก็ยังคงมันเดลี่ขันในยองสามารถเลยอีเรื่องก็อันเดนเดบุกากินราก็จารำสุดันชินิชิตรำก็บุกากินราก็น้องงามตัวฉันเดนี่ก็อยากขากันแรงก็นั่นเดบุญปองมีก็ใครอยากกันก็น่าจะคุณพ่อเทียเสียงอย่างเดบผาจีเทียเสียงอย่างรังน้องกันบางไงเริ่มจบก็อีแต่กูอันเดนากินราก็แองาโตงากระจาราโตงานี่เป๋ผาจีจุลู่โจไอผู้พงผู้พ่องแต่อยู่กะงูน่าวันเดรัมมานี่เป๋ฉลาดจะผัดไอผู้พงผู้พ่องมือแต่อยู่กะงูโยชตาละในนอกช่องเป๋ฟังว่าก็เรื่องจงพ่อไอกันยิงสั้นยิงตูเซเตนจงลุงลาใจจงมาละซาเรสลัมเจรวยชินิงชิบุจงช่างฟอมเป๋เซบจิมบาสตาเดรัมก่อนนะขับไล่เทจันยวยก่อนนะจงลุงพังไอเป๋เจรวยยินดีเสียดับเสอุบงุนาชนุเพียงดับเคเลปันไลวาไซปัตละมันมุงโดชราชกุฏะมจันปินวาสเรคุณนรินทร์เสด็จกเชนไดนาบาดาสิสิงห์กุนาสิงเกราบาชินจินิลันยาจันอารักยาสิสิงห์เรื่อคุณมินเนปันจูมาเบชนาวารมีดีกินยาสิสิงห์กุราตาวงเอติตาอุจจารองเนตุคุณนรินทร์จอมักขมามักขิงกีเนตุจมามาตินติวิโรปุตรเตสเคราวาအတန်ဖန်းအင်ဂျင်နီယာကတော့ဆာမာဆာပါရှင် RFA ရဲ့အစီအစဉ်လေးကိုဒီမှာပဲရနာခွင့်ပြုပါရှင်တောတက်ရှင်နေအားလုံးမင်္ဂလာပေါင်းခါညောင်းတဲ့ညတညဖြစ်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်You have been
been listening to Radio Free Asia.